သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1386ခုနှစ်ယနေ့တပေါက်လာပြီးကျော်6ရက်နေ့ညချမ်းချိန်ကရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်တောင်ပိုင်းမြို့နယ်20ကျောင်းရက်ကွက်ပလဲရတနာလန်ပိဋက3ပုံနိကေစာသေတိုင်းကြီးရဲ့အတွင်းမှာဦးစီးပဓာနနာယကဆရာတော်ဘုရားကြီးနဲ့တကွကောပကလူကြီးမင်းများနိဗ္ဗာန်စောရကကြီးများအလူရှင်များမာကလူလင်ပရိဒအဖွဲ့နဲ့အာလုံးအမျိုးဘာသာသာသနာကိုကြီးညိုနေကြတဲ့ခလေးလူကြီးအလူရှင်များအားလုံးစုပေါင်းပြီးတော့တိုင်းတိုင်းမိမိညီညီညွတ်ညွတ်ဒုတိယအချိန်မြောက်ပြုလုပ်ကျင်းပကြတဲ့ဓမ္မပူဇာသဘင်အထူးတရားပွဲကြီးရဲ့တတိယညမြောက်၌ယနေ့ညအာလုံတရားချင်းခင်စိတ်ကောင်းဝင်ကြကုန်သောသူတော်ကောင်းကြီးများကိုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်စားဦးဇင်းအနေနဲ့ချီးမြှင့်ဟောကြားပေးသွားမယ်တရားတော်ကအတ္တနောပုပ္ပကမ္မသုတ်တန်ကြီးကိုနောက်ခံထားတန်းစာဆင်၍တခန္ဓနာဟောကြားအပ်သောကိုလုံးမကိုရတရားတော်အလုံးဖြေပါဗတရားပါလေပါဒမဥစွာဒီတရားကိုလာရောက်နာကြားဖို့ရန်တွင်အနန္တစိတ်ကြဝဠာတွင်မှရှိတဲ့မြင်အပ်မမြင်အပ်နေရသောတတ္တဝါပရိသတ်တို့နေရောဥစဉ်နဲ့ပါဘဝများစွာကဘာများစွာတန်တရာဆက်ဆက်ကတော်ဆက်တဲ့မိဘရှင်မျိုးညီကိုမောင်နှမတွေအားလုံးမကြုံမလို့ရင်လည်းရောက်လျာဌာနရောက်လျာပုဗ္ဗန်တွေလာရောက်ပြီးတော့တရားနာတာရုဏုဝရဏခေါ်ဆိုကြောတန်တရားဝင်ဖို့မေတ္တာရှိထားဥစွာအထူးတတ္တဝအများကိုဖိတ်ကြားပေးမှာဖြစ်ပါတယ်အာယုပြုကြသမန္တာစေကဝါလီသူအတ္တရာကိသတုတေဝတာသတ္တမမုနိရာဇန္တာသူနန္တုတေကမောက္ခတံဓမ္မသဝနာကလောအယံဗတ္တန္တာဓမ္မသဝနာကလောအယံဗတ္တန္တာသမန္တာဤစေကြဝဠာခွင်ပဝကြီးယမစေကဝါလေသူယူဇနာဘောင်းတသောမျက်နာစေကြဝဠာတို့၌ဝသန္တာရိယပဒမြတ်တာရွှင်ပြောသရင်သုံးဒီတိုင်းတော်မူကြကုန်သောဒေဝတာကသတ္ထဘုံမတ္တနေရုက္ခတနေနမေများစွာနတ်တကာပေါင်းသူတော်ကောင်းပေါင်းတို့သည်ဝန္တမလောဘသို့ပြောင်းသွားလေပြီးတဲ့ပုဂ္ဂိုလ်များနှင့်တကွာအနန္တစဉ္ညာဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောနတ်မြန်နတ်ကောင်းနတ်သူတော်ကောင်းနှင့်တကွာနတ်ယုံမှာပိဋ္ဌတစေတိုင်နှံရှင်ဥစ္စာသောတို့ပါမကြံအတ္တရာဓမ္မသဘင်စီจิตပါယဖြစ်သောဤကြောင့်၌ကြီးတွင်သောအာကိသံတို့ယခုမကြာကြွလာတော်မူကြပါကုန်လောမုနိရာဇန္တာအာဂနာကသက်ခပိစေကာဟုငါဗျာသုတိမုနိတကေဘုရားရှင်ကိုတော်မြတ်ကြီးဤတေဃမောက္ခရလူနဲ့နိဗ္ဗာန်ကျိုးသုံးတန်ကိုအမှန်မသွေပေးခြင်းကစွမ်းနိုင်ပါပေထသောတတ္တမေသူတော်ကောင်းတရားကိုသူနဲ့တို့နာလဲကြပါကုန်လောဗန္ဒနာဗုဒ္ဓချွေညာဒေသနာကိုသေချာဖေးကူလိမ့်မြည်ရယူတန်ညအိုနဲ့အများတို့အယံကလောဤချိန်ကာလသမယကြည်တိကဓမ္မသဝနာကလောသူတော်ကောင်းတရားကိုကောင်းစွာအားဖြင့်အာရပါယနာကြရမည်ချိန်ကာလကြီးဖြစ်ပါပေတော့တည်းပရိသတ်များကြီးတာတုကျဲကျဲခေါ်ပေးပါမမတော့ပါဘူးအနန္တစဉ္ညာဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောတတ္တဝါတို့ကိုပေဖိပြီးတဲ့နောက်အစိဏီယာသုလောကတော်တာတမညုမြတ်စွာဘုရားရှိခိုးတော်မြတ်ကြီးကိုပုံတော်တွင်ကိုဂုံတော်သွင်းပြီးတော့ရှိခိုးကြည်ညိုကြရအောင်လိုက်ဆိုပါဂုံအနန္တရှိလမန်စွာနိဗ္ဗာန်ခရီးညောနိသေးချာဂုံအနန္တရှိလမန်စွာနိဗ္ဗာန်ခရီးညောနိသေးချာကျေးဇူးကြီးမားဖယားမြတ်စွာလက်ဆုံးမို့ရှိခိုးဝန္ဒနာဩ
ဥဇာဣမိနာဗုဒ္ဓပနာမိနာဤကဲ့သို့သောဘုရားရှိခိုးတော်မြတ်ကြီးအားဘုံတော်တွင်ကိုဂုံတော်သွင်းပြီးတော့အာရပါယရှိကိုရာကြောင့်ဖြစ်သောပနာမကုသိုလ်ကံစေတနာကြောင့်မေမောင်သိခင်အောင်ကျွတ်တည်၍အောင်မြတ်မြောဘုရားတွေ့တော်ဤဟောတော်မကတရားနာခြင်းကစိန်ကောင်းဝိညာဉ်ကုန်သောသေသူတော်စင်ပရိသတ်ပေါင်းနှင့်တကွာအလှရှည်လူမာများဖြစ်ကြတဲ့အလုသောခொနည်းသားခொနည်းသမီးပေါင်းသေသူတော်စင်ပရိသတ်ပေါင်းတို့ဤဧဇန္တိယဘိုင်ရီတို့ကိုတွေ့ကိုပါနထာနာအိတ်တွေ့အိပါနထာနာကျန်တွေ့ချမ်းပါနထာနာအယံတွေ့အယံပါနထာနာအဝိုက်တွေ့အဝိုက်ပါနထာနာရက်ွက်ရဲ့တွေ့ပြေနထာနာမြို့ရဲ့တွေ့ပြေနထာနာတို့၌သဗ္ဗအန္တရာယလုံးစွာဝါဘေုမရန်စွဲအန္တရေဟုသမျှတို့သည်ဝိနာတန်တုနေရောက်ချီတီးပြောင်းနေပါဝဲသို့ယနေ့မှစ၍ကောင်းစွာမဲ့သွေးပြောင်းပြေလွင်းစင်နိုင်ကြပါစေကုန်တည်းအစိမ့်တရားသို့လောကထောတာသမညုမြတ်စွာဘုရားကိုရှိခိုးကြီးညိုပူဇော်ပြီးတဲ့နောက်အလုံးသောသေသူတော်သေးပရိသတ်ကြီးများယနေ့ကစအန္တရာယ်ကင်းဘေးရှင်ကျမ်းမာချမ်းသာဖို့လိုက်ဆိုပါဘုရားရဲ့ကုန်ကိုလုံးတောင်လုံးစုံပြီးရန်ကွာတရားရဲ့ကုန်သံဃာရဲ့ကုန်ကိုလုံးတောင်လုံးစုံပြီးရန်ကွာမိဘရဲ့ကုန်တရားသမားရဲ့ကုန်ကိုလုံးတောင်လုံးစုံပြီးရန်ကွာဘုရားများစွာအေးမြင့်တာခံယူပါ၏ဘုရားတရားများစွာအေးမြင့်တာခံယူပါ၏ဘုရားသံဃာများစွာအေးမြင့်တာခံယူပါ၏ဘုရားမိဘနဲ့ဘုရားအေးမြင့်တာခံယူပါ၏ဘုရားသံဃာများစွာဆရာသမားများစွာအေးမြင့်တာခံယူပါ၏ဘုရားသူတော်ကောင်းများစွာအေးမြင့်တာခံယူပါ၏ဘုရားအလုံးသောသေသူတော်သေးပရိသတ်ကြီးများနှင့်တကွာဥစဉ်ပါအပါဝင်တရားပွဲကြီးရဲ့ဗနာမအဖွယ်မှာအနန္တောအနန္တ၅ပါးရဲ့ဂုဏ်ကိုအာယုပြုထောက်မှန်ခြင်းနှင့်အတူအနန္တောအနန္တ၅ပါးရဲ့မေတ္တာအေးဓာတ်ကိုခံယူသူတော်ကောင်းကြီးများရဲ့မေတ္တာအေးဓာတ်ကိုခံယူပူဇော်ကြီးညိုပြီးတဲ့နောက်ယနေ့ညဟောကြားပေးမဲ့တရားတော်ကကိုလုံးမကိုရတရားတော်အလုံးပြေပါတရားပါလဲဟုတ်ပြီလေဦးချီလေးချချမ်းသာတဲ့အရိယဘုံနဲ့တရားနာနိုင်ပါပြီဆိုသင်္စံဒေသနာကြားရပါကောင်းစွာသုဒ္ဓဘွာယုံမကင်းစင်အမှန်မြင်ကြည်လင်စိတ်ဓာတ်များတရားနာသူရှင်တဲ့လူဘိယာယူကျိုး၅ပါးတရားနာတဲ့ပုဂ္ဂိုလ်တွေအကျိုးပဲနဲ့ပါလဲဆိုရင်သိကြမှမရလိုက်ဆိုပြီးရင်ဆိုခိုင်းမယ်နော်ပြန်ဆိုသင်္စံဒေသနာကြားရပါကောင်းစွာသုဒ္ဓဘွာယုံမကင်းစင်အမှန်မြင်ကြည်လင်စိတ်ဓာတ်များတရားနာသူရှင်တဲ့လူရာယူကျိုး၅ပါးဘယ်နဲ့ပါလဲဆိုကြည့်ပါသင်္စံဒေသနာမရတာကောင်းတယ်နောက်ကျုပ်တို့လည်းထားဟောရတာပေါ့ဆိုတရားလာနာရင်ဘ
ဘောပင်ယူထစာရွေလေးတစ်ခုတော့ဖြစ်ပါပါစေဘုန်းကြီးကချပေးတဲ့အခါလိုက်လို့ရည်ထဆိုခိုင်းလို့မရရင်ကွယ်ဟင်းဟင်းဟာတရားနာဆိုနာတာပဲဆိုလဲဆိုတာပဲပြီးတော့ဘာမှလည်းမရမကောင်းဘူးလားကောင်းတယ်ဥစဉ်တို့နောက်ကျဝင်ထန်ဟောလို့ရတာပေါ့ရသွားရင်ဒီဘုန်းကြီးတရားထန်ဟောတဲ့ပြင်းနေမှာသေစံဒေသနာကြားရပါတရားနာတဲ့ပုဂ္ဂိုလ်တွေမကြားဘူးသေးတဲ့အသေးတွေအစမ်းတွေကြားရတယ်ပြောကြဲကြဲမကြားဘူးလားကြားပါဘူးညာတို့ကပဲကြည့်အသေးစမ်းပါကြားရလဲအပြူကြိုက်တဲ့ဂါထာလေပြောကြဲကြဲမကြားဘူးလားခါတိုင်းကြားဘူးလားသေစံဒေသနာကြားရပါကောင်းစွာသုဒ္ဓဘွားဘုသူတ္တတွေလည်းတိုးပါတယ်ယုံမကင်းစင်တဲ့တရားနာရင်ယုံမတန်တရားတွေလည်းကင်းတယ်အမှန်မြင်အမှားပယ်ပြောင်းအမှန်တို့လည်းရောက်တယ်တရားနာပြီးရင်ကိုအမှားကိုပယ်ရမယ်လေပြောကြကြဘာလို့မလဲညာတို့ကမပြောဘူးလားဘီကြားလေကိုအမှားကိုမပြင်တာမှားရင်ဘာလို့မလဲပြင်ရမယ်ဟုတ်ပြီသင်္ဆန်းဒေသနာကြားရပါကောင်းစွာသုတ္တဘွားယုံမကင်းစင်အမှန်မြင်အမှားပယ်ပြောင်းအမှန်တို့လည်းရောက်တယ်ကြည်လင်စိတ်ဓာတ်များတရားနာရင်စိတ်ဓာတ်တွေကြည်လင်တယ်အိမ်မာနေတဲ့စိတ်နဲ့တရားနာတဲ့စိတ်နဲ့တူသေးလားတရားနာရင်စိတ်ဓာတ်တွေဘာဖြစ်တာသွဲခါတော်လက်ကြားနာယုံပဲပူစိမ့်၍ကျင့်လျင်ချမ်းသာစိတ်ဓာတ်တွေကြည်လင်နေတာဖြည့်စမ်းကြဲကြဲဒီလိုအမြဲမကြည်လင်ခြင်းဘူးလားကြည်လင်ပါဗျာအတန်နဲ့တဲ့ဒီလိုစိတ်ဓာတ်တွေမကြည်လင်မတန်ရှင်းခြင်းဘူးလားကြည်လင်ပါဗျာဒီလိုဆိုတရားပွဲပြီးရမပြန်နဲ့တော့ညာတို့ကပြောသွားတဲ့သာသနာကွယ်ကြောင်း115ပါးမှာနံပါတ်1တရားမနာရင်သာသနာကွယ်မယ်ဒီညာနောက်ဆုံးတစ်ပါးပြောမယ်နောက်ဆုံးတစ်ပါးဆိုကြဲကြဲခိုင်းရန်ကွယ်ပြရှိလေညာဖယားသာသနာကွယ်တော့သည်ခိုင်းရန်ကွယ်ပြမရှိညာဖယားသာသနာတည်တော့သည်ဘုန်းကြီးချင်းမတက်တာဂောဘကအချင်းမတက်တာတရားဟောဘုန်းကြီးတွေနဲ့နိဗ္ဗာန်စောရကာကြီးတွေနဲ့မတက်တာအလူရှင်လူမတွေနဲ့ကျိုးတော်စာဂောဘကတွေနဲ့မတက်တာသီလရှင်ချင်းမတက်တာသာသနာကွယ်ကြောင်းပါဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ရံမဖြစ်ကြနဲ့စိတ်ရှိဇွဲတဲ့ညီခံပြုရသာသနာနောင်ရေးစိတ်အေးဖို့ဆိုရင်သာသနာပြုအစစ်မှန်စိတ်တဲ့ခိုင်မြဲဖို့ဆိုတာစိတ်ရှိရမယ်ပြောကြဲကြဲဘာရှိရမလဲဒီလူပွဲကြီးဒီမြေခွင်းကြီးဒီလိုတိုးတက်အောင်မြင်ဖို့ဆိုတာတူတရားကောင်းနေရပါမလားမရပါဘူးဗျာညာတော့ကပြောခဲ့တဲ့အလိုက်တီးရတယ်ခိုင်မှလှုပ်တာကြွန်လဲတောင်းဝန်ကြည်ရတဲ့သူတောင်းဝန်ကိုတောင်းဝန်ပေါ့စိတ်မရှိရပါမလားမရပါဘူးကိုစိတ်ဓာတ်ကိုထားရမနေစေရမသွားတဲ့ဟာကြီးအမြတ်နဲ့ညီဖို့ဆိုတာဘာနဲ့ညီရမလဲညာကပြောတဲ့သရပြောကြရပါလေသရနေဦးတောင်းဝန်ကြည်တဲ့ကိုရင်ကြီးအကြောင်းပြောပြအောင်မယ်ဒီစရာလည်းပြောချင်နေသေးဆရာဘုန်းကြီးတစ်ပါးနဲ့ကိုရင်ကြီးတစ်ပါးအတူတူနေတယ်သိကံပါဗျာရှင်မတို့ပြောတာမဟုတ်ဒီရောနည်းနည်းတော့တွေ့တော့မှာနှစ်ပါးနဲ့တူနေတော့ကိုရင်ဆိုတာဆရာဘုန်းကြီးရဲ့ဝေယဝိဆတောင်းဝန်ကြည်ရတယ်လေအမတန်ပြင်းတဲ့ကိုရင်ကြီးတော့ကိုရင်ကြီးဆိုတော့ဆရာဘုန်းကြီးခေါ်တယ်ဟဲ့သားကိုရင်လာတဲ့သွားတောက်ရခတ်ခိုက်တော့ကိုရင်ကြီးတမျိုးတဲ့တောက်ရခတ်တာနောက်တစ်ခါဆရာဘုန်းကြီးပြန်ခေါ်တယ်ဟဲ့သားကိုရင်လာတဲ့တပည့်ဆိုတာအလိုက်တီးရတဲ့တမျိုးခိုက်ရင်နှမျိုးသုံးမျိုးလောက်ရတဲ့တောက်ရခတ်ခိုက်ရင်ချိုးရည်ရောခြေစိတ်ရည်တွေရောအိတ်သားရည်တွေရောပေါ့တောင်းချောင်းဆိုတော့ကြည်ဖြစ်ရတဲ့ကိုရင်မှန်လားပါဗျာလိမ္မာတဲ့ကိုရင်တနေ့တော့ဆရာဘုန်းကြီးကခန္ဓာကိုယ်တွေပူနေမကောင်းဖြစ်တော့ဟဲ့နှစ်ပါးတည်းရှိတော့သားကိုရင်လာစမ်း
Paboko Bulaji, Tuasia, or Tuako. Payadia Tanga, Gino, the Winnie Liza, the Koyin Lay. Koyin G, your body, Leo Gio. Then I lay your video, John Way be a you are the Yaro Koyin G, can't go since that. Bapu, you have your that the Mukai and the Mutu Loyama. Namande Koyin down or Chivo, but Lodoles will see our walk order. Namane, Pojibia, Aduba, Tepo Yingana. Lavi, Koyin, the Lalia. Dane Magadi, Koyin, Balodoleso, Pojibia, Eye, Juduma Mangana. Yoninaga, down or Chilo, Lemakambu. Yo, JJ, Kaula. Eh, how we be a say she now to go swear she am a way. Yo, JJ, Bashiamale, swear. Now to go be Kayame. Candy Mula, Mango Cha, Dota, Gobe, Midalwe. Easier than my mother's yali, this way on Macway. Candy Mula, Mango Cha, Dota, Gobe, Midalwe. They are Beneba. Candy so that they can move the Yamashi. Type in it, Lumu, Bada, Tilo, Kudu, Waji, Ami Putura. Your Jajali, Luevamala. Nanganyo, the Magriga, Sakai King Umio, King Usiaro, Usandima, so that that she said. Using Janto Juabido, using the Kobaga, Owada, Pidwara, DJ, Veswella, Gino Mida. They are where they lulu, let my pimini piopi, Bada, by Saya. So the bear say, Apiesia, Beka Malue, Tuizemye, Uduzelia, Ludai Majara, Be. Sia Poji, Piego, the Garduisha, Yoga, Jajali, Madrina, Bula, the Rosso Dovi. The Gardu, Piego, Lebe, Sia Poji, Yoga, Jajali, Madrina, Bula. So a Piedriga, Bikanja, Moja, Aumima, a Piedriga, Bikanja, Moja, Dodema, Bikan, so that Candy, the lone Owara, Pidwana. Candy Baramanda, body deka, Dideka, Mimi, Tana, Yaya, the Atamas, and Nangani, Udo. Candy down Machian Zibe, Candy dia Legai Daniel, Paramede, Bojiniamia Biade, Ata Lotte at the zone, Jim Pipabido, the day. So, Candy the low, Legai though, a so ne Buddha, Ayaya man, then ye can. Ama Aumima, Candy Shima, Leibana, Jaja Amabe, Leiba Yaya, Candy Man, Egan Shiame, Candy so that ballet, Beacon. And I go chasing already so much there. Oh, what's with that Kata the Boni Piodara? Not her old so, JJ. Oh. Do be go mashi, go be do mashi, tea like eat, she like eat, qua hair, be can a council. Yao no, oh, do be go mashi, go be do mashi, tea like eat, she like eat, qua hair, be can a council. Ba council land. The Loso the young lady of Yapi, say, oh, Mala, Messiah, below Lomale. The other way, my maiden, Messiah, below Lomale to JJP, the Jamie Viana. Though you are the other way, ma. Jane Alebale, Agudo. Not how? Who's in Jama? The Azakanji, the Rogi Bare Tala. Necessarily, Lubio Lake, Lily, Zeko, Telo, and a Banyam, you Tebeka. Then I will be the Azakan win there. The Azakan Mapeleboga, Dicatali, Soma over a Pila.
Say the other can be your clearly a little bit of Piandwa. A time out to be Tanga in Chi, you are 2 dia ways, so Udin to your babe. The other Yabba or clearly a Castles or Lilana. Udi Yauda le Toya to the Soso Dware, leaning on a like Yaudo. Clearly, she's a lineally Pimana, you be the Udin go shout there. Probably, probably the video net, the other camera must so in. A champion at the video, Dilumi, Gwimu, DJ Mammy and Ovia. Hey, Kalizaga GJ like that. Hey, Bago Sulu let up your The video, let the other hang up, Pian video. Say la Ujabo. Nilangin Jenga, Aboma, Mithazu, Mitwizwa, Abi, needed a chamber. Ludia, a year more about Luzay Piavido, Dark I video, Tosi, I pity Aliozua. Hey, the Aboma, she didn't meet that to a consequent Lame. A pay machine the video, that a twist over here, and we Mosu Majigo. A pay dribber, Supio Chepo de Bar. Dimitazu Adiago, Waka Guemes video, Dark I video, Missy, maybe the Mike de daughter to the chamber. Sierra dia hore po. Ayo tema misi tema pola video biala. Oh, du bie, ko ma shi, ko bie, du ma shi, the lai e, che lai e, phwa hai, li khan da kaung so. Phwa hai, li khan da kaung so. မပြောနေနော်ပါဇာပိနေကြတာဒီကငါတပါးနဲ့អော်နေရတယ်ငါလည်းမုံစုမာသားသနာကြပါအောင်ဟာ Oh, do be, go mashi, go be, do mashi, tail like e, che like e, qua hair, leak and a gonzo, bagonzo. If you don't say Misso over here, the Anabi, Soma Owa that the logo, the girl let do it low giant, the girl, Piso Banjaja, Kobo Adreyo, Midazu Dreyo, Yaya, Type Lumio, the girl Jumiana. To go to your soma over Benelole. Do your the Jan Name Jam. But Peter Ludia, my pater did the city, me away pan the coolie on the girl, Yakido, she go ya or said another Uzi. God see that Uzi leading one never she did it. Yadi Dima, Psyche, and the Ledia Hora. Kamasina, Mosibu. Piazza Cane, Piate Jansa, Prida, Lungandi. Casino, Casifu, Mazolo. The get home near our Jangini Dwana, Eaudi die, Jojo, Weave, Domine, Jojo, Hila, Mao de He. Taboli, Sagan, the Sidua, the Zimakan, the Zibiazi, Jamie Dwa, Mele. Pialela, your brother, Sagan, Bay Powder, Canale, Clidiga, Sange Pa, Engabu Munetema. Gobaga the Cardia, like the Sierra, Kibala, so Wakala, Lepi, Gladaga, Chin, Canago, Gideon, yeah. Udega, Budimia said of Budilin and Sakalamatai, be Budisa Nido, Udin and Malama Gambo. Malamagato Diani, Negayopia La Roshime. The Gomagini, ya Pianida. The good, Udile Taboli, nephews, amen. The Magidi, Adam, women, the Cado, Pesapia, Yoso Suji, Udin Lamida. A Shibian daughter Gila Payale. Hey, the May, if you look at Shibian, the Lameda, Mabel. Tang, if you both use it, amuse me down the Lame Dibu Sadu Lava do Yadale. The Magina, ya Pielo send it out, break that. But Nima Diana Lumia came to the Bubian, I do set up and not out of my daughter Bududa Sawana. Balada said that as a daughter, I kid the Alazwa, do not Kanako Mashida, a cold Topolo said. While my shake would not have the Lada Bodaba that Toga, Yamanang and Dojima, Tanga the Bajima, Yoka Nata Sandido. I like the Goba, the Guardia, Babio the hair. They don't know yet, you said, I let you say no, like Homasia or the bar, Tanga Rava, Anna Vokan like that. Do can be at the Guardia, Tama. Yaya, you are Jama, they are tied there. Chow tied there, Poji Mahu. Nelady only the Poji Lubio. Pure Gajile, Dota Twila Vido. Poji Lubio, debated Maya Uzin Legido. Gigi, But Hipa Lazo. Did I let you Uzin Legilator, who better Mine Uzin and Missy Somalio?
ဆိုလဲဆိုရောဥဒေကိုကြီးပြီးတော့ဒေါတိုင်းနေတဲ့မကြီးဟာတင်ချင်းသူဖုတ်ရလဲရှုပ်လိုက်တာလေဒုနီယောကြီးကဖြစ်တာလောလောလန်လန်မဆက်ရဘူးလားမရင်းနီလို့ရင်းနီရဲ့နေရဲဆွဲပြီးတော့တကမကြီးလောလောလန်လန်ဆဲဆဲလို့ကထိုင်ဆဲနေကြလားဆဲတယ်ဆိုလဲပါလေအကုသို့ပြောကြည့်ကြပါလေဝစီပေတာမသိဘူးလားသိရင်သူများတင်ပြောမလားပြောတယ်ပုဂ္ဂိုလ်တွေစကားမပြီးသွားမှညီနဲ့သခေါ်တွေဖြစ်တတ်တယ်တော့ပြီနည်းပေါ့ကွယ်ညာလုံးရင်မကောင်းဘူးအေးကွယ်ပြန်ပြောကြရအောင်ပါနော်တယောက်နဲ့တယောက်သိခံရမယ်ပြောကြရပါပြရမလဲသိမခံရရပါမလားမရပါဘူးဗျာတရားနာတယ်ဆိုတာတညာတရားနာရင်တလုံးပဲမှန်သားနော်ကြားယုံမဟုတ်ဘူးတော့တကယ်လိုက်နာဖို့ပြောတယ်ပြောကြကြအကျိုးမများဘူးလားအေးမှန်ပြီလားမှန်ပြီလဲနေပေါ့မကြီးစရာလဲပြောပြီးမဆုံးနိုင်တော့ကိုယ်နေထိုးတော့မှာတော်ပြီဟောလို့တဲ့တရားပဲသွားကြရအောင်နော်လဲပြောအောင်မယ်အဖေနဲ့သားရေထဲမှာငါးရှာတယ်ပြောကြကြရေထဲမှာပါရှာအဖေကရှိကကော်ကျဲတဲ့သားကအနာကလော်တယ်လေးလော်ခတ်အဖေသားကအဖေကိုရွာဦးเจ้าကဆရာတော်ဘုရားကလော်ခဲတဲ့ဥပုပ္ပတ္တုကတရားဟောတဲ့အဖေကြီးတဲ့ငါးရှာတဲ့ကြောင့်မှသားကအဖေကိုတရားဟောတာဟဲ့ငါသားဘာတရားဟောလဲဒီဗန္ဒကမမှာဘုရားငါးစုဝဲမဲ့ပြောတယ်အဖေပြောကြဲပဲနဲ့စုလဲလေးစုဝဲသွားပြီဘယ်နဲ့စုကြအဖေတို့သားတို့ကဒီအကုသိုလ်လုပ်ငန်းကြောင့်အကျော်တရားမဝင်ပဲနဲ့ဒီလိုတန်တရာလဲပင်မနေတာဖေးနောက်ပွဲလက်တက်ဖြစ်တဲ့အရိမက်တရားမြတ်စွာဘုရားရဲ့လက်တွဲမှာအကျော်တရားဝင်ဖို့သွားဆိုဖေးဒီကြိတ်တကတရားသွားနာဆိုသားကအဖေကိုခေါ်တာအဖေပြောတဲ့စကားသဘောကျရဲ့မတ်သားလိုက်နာပေါ့ငါသားအဖေပြောမယ်ကွဖျားငါစုပေးတဲ့နေရာမှာအဖေတို့သားတို့ကလေးစုတာမမီပဲနဲ့တော့ဒီတဆူတဲ့နဲ့တော့အပင်မန်းကအလုပ်ပြက်ကတရားမနာနဲ့တော့ပြောကြဲကြဲကောင်းလားလိမ္မာတဲ့အဖေလားမိုက်တဲ့အဖေလားဆိုကြဲကြဲတရားမကြိုက်အမှားလိုက်မိဘမိုက်နဲ့လွဲစေတော့ဘာမိုက်လဲတချို့နေရာဒီမှာသားသမီးကလိမ္မာတယ်မိဘတွေကမလိမ္မာလဲညာဥစိတို့ကနေသွားရင်လေဒီတကကြီးအရွယ်ပဲဒီကံတော့တကကြီးတော့အရွယ်ကိုပြောတာတော့တကကြီးမဟုတ်ပါဘူးဟမ်ဒီညာဘုန်းကြီးရှိမှထိုင်ပြီးတော့မှားပါပြီစေပိတ်တိကျလူတိကျစောက်တို့ကြောပြန်အရင်မှုပြီးတော့လမ်းပေးမှာငါဒရိုက်ဘာဆိုမသိတဲ့လည်းပဲနေလိုက်ကြတဲ့ကားလေကိုသိရွယ်နဲ့ဖရာတရားနဲ့နေရာမဲ့အချိန်ည7:00 နာရီ7:00 နာရီလမ်းပေးမှာကြီးစမ်းအလိုတော့မဟုတ်ဘူးတယောက်တလေပါဆိုတရားမကြိုက်အမှားလိုက်သာသမီမိုက်နဲ့လွဲစေတော့ဘာမိုက်လဲတချို့နေရာဒီမှာမိဘကလိမ္မာတယ်သာသမီကမလိမ္မာရန်သူမျိုး၅ပါးမှာသားဆိုသမီးဆိုအမွေခံဆိုးဆိုတာပြောကြဲကြဲတပတ်မပါဘူးလားတက္ကမကြီးတရားဆယ်တန်းအောင်ပြီးတဲ့ကျောင်းသားလေးတရားလေဆွဲဘုန်းကြီးကျောင်းပေါ်ခေါ်လာအရှင်ဗျာဒီရွမှာသားဆယ်တန်းမအောင်ခင်တော့ကလိမ္မာလိုက်တာဆယ်တန်းအောင်လို့တက္ကသိုလ်လဲပို့စိလိုက်လဲသားကောလဲစားအရေးလဲသားဖိလုတ်ကြောင်တွေရောမူတာရောယူတာရောပြောတော့လဲကြစ်ကက်ကဲလိမ္မာအောင်ဆုံးမပါဗျာဆိုမကောင်းတော့ပဲဖို့ပြေပြေကြဲကြဲမကောင်းတော့ပဲဖို့ဒီလိုဆိုကျောင်းကဘုန်းကြီးတွေသီလရှိတွေတပားမှမကောင်းဘူးပေါ့ငါနာလို့ပြောင်းရအောင်ဆိုမကောင်းတော့ကျောင်းကိုမပိုးနဲ့ထောင်ကိုပိုးဘယ်နေရာပိုးရမယ်သီလရှိတန်ဃာတွေသရတရားနေကျောင်းကံဘုရားနေတာသိခံပါမကောင်းကျောင်းဘုစကားရှိတော့ကစကားပါမပယ်ပါနဲ့အရင်တော့ရွာတွေမှာစာသင်ကျောင်းတွေမရှိဘူးလေဘုန်းကြီးကျောင်းသားတွေအများကြီး50 100 200ဘာကသင်ကျောင်းတွေဘုရားစာပေရောလောကီစာလောကုတ္တရာစာသင်ပြီးတော့လိမ္မာသွားလို့မလိမ္မာတဲ့သားသမီးဘုန်းကြီးကျောင်းပို့တော့ပါလေလိမ္မာသွားတယ်ကြီးကြောင့်မလို့မကောင်းကျောင်းကိုအခုနေတဲ့တန်ဃာတွေသီလရှင်တွေကတကယ်တရာနဲ့နေတာတချို့ဘိယာနဲ့နေတဲ့တန်ဃာလည်းရှိတယ်ငဲ့ပြင်းစိတ်ညစ်မတူလူချင်းအဖြစ်အာ
မယပြောဆိုသေချာအိုမိခိုဝန်ထမ်းရှင်ရဟန်းတချို့ငန်းလို့ဖုန်ကြီးစီတာတချို့ပြင်းလို့သူများကြွတဲ့ဆောဖုန်ပေးပြီးတော့သင်္ကန်းချီထိုက်ပြီးကျင်းပြီးတော့မိတ်နေတာတချို့တက္ကမကြီးတွေကရှာပြခံသွားမိတယ်ဥပြင်းစင်းပဲသွားလေတရာနေစီတဲ့ယဟန်တွေရှိတယ်လို့တချို့ပိယနဲ့ဘိနဲ့စီတဲ့ယဟန်တွေရှိတယ်ပြောကြကြမရှိဘူးလားသီလရှိနေလဲကြည်တရာတရားနဲ့စီဆိုတက္ကမကြီးတွေစပင်းနှမျောတယ်မစီရင်ကြဘူးဘယ်ချိန်မှစီမလဲသားသေးလင်ဆုံးကုံရှုပ်ကြွေတင်လို့အိမ်မရမဲသီလဟာဟာဟာမထငါဟောပြီးပြန်ကြွားမှာစိတ်မဆိုးနဲ့ဦးစင်အများကြီးပြောတတ်တယ်သားသေးမှသီလရှင်စီကျင်ကြတယ်လင်ဆုံးလဲလင်သေးမှသီလရှင်စီကျင်တယ်မဟုတ်ဆိုမှလေတော်ပြီရှင်းစင်မပြောတော့ဦးစင်เจ้าမှာသီလရှင်အပ200လောက်ရှိတဲ့နေ့စဉ်တရားစခန်းညလာတာနားထောင်နေတို့အပြိုရွယ်တွေတကြိတ်တခါသီလရှင်ဝပြီးဆက်ရစခန်းဝင်ဖူးအောင်ကြိုးစားကြပြီးလူပြန်ထွက်အိတ်ထောင်ကြလင်းမလို့ပဲအရင်သမားနဲ့ညာညာသပင်ဆွဲပါချာနာချအဖက်ကြုံကြုံမွေးလာတဲ့ကလေးကအမေဆက်ရစခန်းဝင်ဖူးတော့ရင်သွေးလေးဟာသူတော်ကောင်းလေးနောက်လာမဲ့အနာဂတ်မှာတိုက်ပြည်နဲ့လူမျိုးဘာသာတွေသူတော်ကောင်းလေးဖြစ်ဖို့ဆိုတာအမေစခန်းတစ်ချိန်ဝင်ဖူးတာအကျိုးများတယ်အပြိုရွယ်လေးဘာသာရေးလိုက်စားကြဟဲ့တရားနာကြဟဲ့တရားစခန်းသွားကြဟဲ့တဲ့ကြိတ်တခါသီလရှင်စီကြဟဲ့စပင်းနှမျောလို့အလားပြင်းမှာဆိုလို့ရတဲ့လေရလည်းမကောင်းကဲကိုလည်းပဲကောင်းတော့မလဲကဲပြီးလည်းပြီးရောအလင်းလည်းသေးရောမုတ်ဆုမိုင်းဒီသွားပြီးဒီကနေ့အရက်လေးတန်းပြီးတော့တရားစခန်းဝိပဿနာဆိုတာညံပြောကြည့်ကြဝိပဿနာဆိုတာဘာလဲညံဒီကံတော့မုတ်ဆုမဖွားဒီစိတ်မဆုနဲ့သာသနာနောင်ရေးစိတ်အေးဖို့ဆိုတာပရိသတ်မြတ်စွာဘုရားလက်ထက်ကဘိက္ခုနီသာသနာရှိတဲ့ကွယ်ပြီးတော့သီလရှင်သာသနာလေးကြံနေသေးတယ်ပြောကြည့်ကြမကြံဘူးလားဒါလေးတွေအားပေးကြကိုယ်တိုင်လည်းသီလရှင်ဝတ်ဖူးအောင်ကြိုးစားသီလရှင်လည်းရှင်းပါတို့လူဝေါကြောင့်လည်းရှင်းပါသီလရှင်အတူတူသွားမတွေ့နေတယ်လူဝေါကြောင့်အဝေါကိုစောခွာတယ်ဆိုတာအရဟတတဇယဟန္တာတို့ရဲ့တကောပါရမီသင်္ကန်းဟဲ့ပြောတာလေးနားလည်လားသီလရှင်စီးဘူးလားစီးပါပါဗျာအေးမစီးဘူးရင်အဖွားကြီးလည်းတုံးတာတုတ်တဲ့ကြိတ်ဒီခါတော့နှွဲလိုက်ကြကဲတော်ပြီဟောလို့တဲ့တရားသွားကြရအောင်ဗာတရားလဲကိုလုံးမမန္တဒုက္ခပရိစ္ဆာဂတိဣမံဓမ္မဒေသနသတ္ထာယာဇဂဟေဝေလူဝနေဝိဟာရတောအတ္တနောပုပ္ပကမ္မအာရဘဂတိတိပါဠိတော်နိဒံတရားဟောတယ်ဆိုသူတော်ကောင်းကြီးစာနဲ့ပြီးနေတိတိကျကျဟောရတယ်ရန်ဟောလို့မရဘူးရန်ဟောရင်လည်းဖျားဟောတဲ့တရားမဟုတ်ဘဲနဲ့ပုဂ္ဂိုလ်ကြီးရာမတရားအကုသိုလ်တွေဖြစ်တာအများကြီးပါပရိသတ်တို့နာကျင်တာတရားလားမတရားလားကဲတရားနာကြပါစို့မတ္တဒုက္ခပရိစ္ဆာဂတိဣမံဓမ္မဒေသနံမတ္တဒုက္ခပရိစ္ဆာဂဤသို့စရှိသောဂါထာပုပ္ပိတ္တစေဝိတအံသောဣမံဓမ္မဒေသနာဤကိုလုံးမကိုရာဆိုတဲ့တရားဒေသနာတော်များကြီးကိုတထာဗုဒ္ဓချောင်းစုံကျေးဇူးကုန်းနှင့်ပြည့်စုံကြောကြသမ္မာသမ္ဗုဒ္ဓဂေါတမမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ယာစကဟေယာစကြိုပြီဝေလူဝနေဝေလူဝခောဝါကြတော်၌ဝိဟာရံတော်လျောက်ထိုင်ရသောလေပါရိယမြတ်တန်စွာဖြင့်ကြည်သာရှင်မြတ်ကတရေသုံးနေတိုင်းတော်မူစဉ်အတ္တနောမိမိကိုယ်တိုင်ပုံပံသာသနာပါရမီဖြည့်စဉ်ဘဝရှေးဘဝဒုက္ခကံမပြုစုပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကံကိုအာရဘအကြောင်းပြု၍ကတိသိကရုဏာရှင်သာမေတ္တာအားဖြင့်ကောင်းစွာမဲ့သွေအာယပါယဟောကြားတော်ဟောမူခဲ့ပါပေတည်းအခါတစ်ပါး၌ဘုရားရှင်ကိုယ်တော်မြတ်ကြီးရာဇကြိုပြီးမှသရင်သုံးတယ်ပြောကြဲကြဲပဲမှသရင်သုံးလဲလူရင်ဥစဉ်ပြောမယ်နော်ဂတိတိုင်းပဲဥစဉ်တနာရီခွဲပဲဟောမယ်၈နာရီခွဲပြင်တင်ထားတယ်အဲ့ဒါ10နာရီသိမ့်ပေါ့ထားရာဇကြိုနဲ့ဘုရားသရင်သုံးနေတိုင်းတော်မူတဲ့အချိန်မှာဝေသာလီမြို့မှာကတ်ကြီး၃ပါးဆက်ရောက်တယ်ပြောကြဲကြဲကတ်ကြီးပဲ2ပါးဆိုလောဘကြီးကဒုဗ္ဗိခငှက်ကြမောကြ
သေကြရရောက်ရပိတ္တာပြေနံပါတ်1နဲ့စာလို့ပြောမယ်ဒုဗိခန္တရကဲငတ်မောကောင်းပါခြင်းဘေးဆိုင်တာဘာကြောင့်လဲဆိုရင်လောဘကြောင့်ပြောချင်ကြဘာကြောင့်လဲဆိုဒေါသကြီးကသံခန္တရဖြာကြနာကြဒေါသကြီးကသံခန္တရသကြဖြာကြပေကြရရောက်ရငရဲပြီတရားနဲ့တရားသတ်တယ်ဆိုတာဘာကြောင့်လဲဆိုဒေါသကြောင့်သတ္ထတရကက်ဆိုင်လာတာသေတော့လဲပါလဲငရဲအလုံးမဟုတ်အများအပြည့်ဆိုမောဟာကြီးကယောဂန္တရဖြာကြနာကြသေကြရရောက်ရတရိษံပြီမောဟာအာကြီးရင်ဖြာကြနာကြဘုရားဟောတရားဘယ်လောက်ထိမှန်တယ်လဲဆိုရင်ဥစဉ်ကြည်ညိုလို့တိုက်ဆိုင်မှုနည်းနည်းပြောပြမယ်ခုဥစဉ်အသေးရွယ်45နှစ်ထဲမှာမပြည့်သေးဘူးဝါတွင်းဝါခေါင်လာ12ရက်မှပြီးမှာပါနော်အနေ30ပဲလိုက်ဥစဉ်15နှစ်သားအရွယ်ခန္ဓာကိုယ်နေမကောင်းလို့ကိုပူရင်လေမိဖို့ကြောင့်ကကြက်ခိုးနဲ့ကိုရင်ပြုတ်လေးနဲ့တိုက်စိတ်မိတို့လေးတောတလေးယောဂါတွေတော်တော်များများပြောက်ပါတယ်ပြောကြဲမပြောက်ဘူးလားပြောက်ပါရဲ့ဗျာကဲနောက်ဆုံးမပြောက်တဲ့အချင်းနေအင်္ဂလိပ်စေးထိုးဆိုရင်ဥစဉ်မမ်းမိနေတဲ့ပြိတ္တတကယ်ပါအာယုတဲလဲပေါ်တဲ့ဟိုချိန်ကနေဒီချိန်ကြီးနဲ့30ကိုဥစဉ်နဲ့နိုင်ရှင်ကြည့်တာပါဖျားဟောတရားမှန်မှန်နဲ့စဉ်းစားကဲစိတ်မိတို့နေမပြောက်လို့စေးထိုးဆိုရင်လေပမေစလေအမုတ်ကိုမိုးရီအန်နေဆုပ်ပြီးတော့ထဲဆေးကိုအကျဉ်းကြီးလောက်ခါဖြော်ပြီးတော့အကိုသွေးပြီးတော့လေတင်မထိုးတယ်တောင်းဆေးပါပေးလေ ABC စာဖွာဥစဉ်မမင်းနေတယ်ပါရာစီတမောတို့ဘာမီတော်တို့မပေါ်သေးဘူးကျန်တဲ့ဆေးတွေဆိုဝေးအခုအနေ30ရောက်တဲ့အချိန်ပေါ်လာတဲ့ဆေးတွေမရေမတွင်းနိုင်ဘူးယောဂဆိုးကြီးတွေလည်းပဲကြီးစမ်းရေတွေ့လို့ရသေးလားမရပါဘူးဗျာအလကားနေဖြစ်လာတာမဖြစ်ချင်တဲ့လို့တားလို့ရလားမရပါဘူးဗျာမနာရလို့တောင်းဆိုတောင်းဆိုမရပါပြောကြည့်ဆိုလို့ရပါမလားမရပါဘူးဗျာနေတရားဟောနေတဲ့ဒီခန္ဓာကိုမညောင်းတယ်လို့မရဘူးပြောကြည့်ရလားမရပါဘူးဗျာအဲ့ဒါပဲပြိဿဘာကြောင့်ယောဂဆိုးတွေပေါ်လာသလဲဆိုရင်နော်မောဟကြောင့်ပြောကြည့်ဘာကြောင့်လဲမောဟတဏ္ဍာကဆိုမောဟကိုပဲကွာဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ဟာတန်ခါပဲဖြစ်လူပဲဖြစ်ကျမ်းမာရေးကောင်းတာအများကြီးပါတရားစေတာယောဂပြဝဏကန္နာလွဲ၍ပြောကြည့်မောဟနည်းရင်ယောဂကင်းတယ်များကင်းရင်ပြောကြည့်များယောဂမကင်းဘူးလားကင်းပါဗျာအဲ့ဒါလေးတတိလေးနဲ့ဆင်ကျင်ကြကကြီး3ပါးဆိုင်ရောက်လာတာဟိုလူကြောင့်ဒီလူကြောင့်ပန်ဝန်းကျင်လိုက်မကောင်းမြင်ပြီးတော့ဒေါသအာဃာတအညို့စိတ်မဆိုးနေကြနဲ့ကိုယ့်ရဲ့အတွင်းအစ္ဆန္ဒသတ္တမှာတောင်းကျမ်းနေတဲ့ဘာလဲအနတ္တဒုက္ခရတနာဧသာသတ္တရပေစီကဧတံပညာယာစိတ်တဝါမောက္ခန္တိရေစုပဒနာဧသာတနာဂွေတောင်းွယ်သွင်အာယုံမြေကလိုချင်မှုများထိုတနာတရားသည်သမုဒိယသစ္စာတရားကိုကတော့လောဘလို့လည်းပြောတယ်ဧသာတနာဂွေတောင်းွယ်သွင်အာယုံမြေကလိုချင်မှုများထိုတနာတရားသည်အနန္တဒုက္ခတာသန္တရာများစွာဘဝဖြား၌ထေယကိုဆိုင်ထေယခိုင်းတာလဲဘယ်သူလဲတနာထေယကိုဆိုင်ထေယခိုင်းလေအတိုက်မတိဒုက္ခထီ၍မချီးပွဲရာဆင်းရဲမှုဖြားကိုဖန်စွာမသွေပိတော်မူတတ်ပါပေ၏တန္တရာပိစီကလူနဲ့ဗျမဘုံဖြားတွင်ခန္ဓာတွေတက်သူကြီးကျယ်လျင်ထက်တဲ့နေမြေတိုးချဲ့၍နေတတ်ပါပေ၏ဧတံခန္ဓာငါလီကုပ္ပဏီမဒုက္ခအစီတို့တောအယုတ်ဓမ္မသန္တရာသိငုတ်ထိုတနာအရှုပ်ကိုတဲ့ဘလောက်ကြည်ညိုဖို့ကောင်းတယ်ဘုရားဟောတဲ့တရားခန္ဓာ၅ပါးရလာတဲ့ပုဂ္ဂိုလ်ကကုပ္ပဏီပိုင်ရှင်နဲ့ပြောကြဲဘာပိုင်ရှင်ကုပ္ပဏီထဲမှာပစ္စည်းတွေတူထားသလိုဒီခန္ဓာထဲမှာလဲကောင်းတာမကောင်းတာတွေမတူထားဘူးလားလောဘဘယ်မှာလဲဒေါသဘယ်မှာလဲမောဟဘယ်မှာလဲ
ယားကိုကြည်ညိုတဲ့သရာစိတ်ပဲမှာလဲတရားနာကျင်တဲ့သရာစိတ်ပဲမှာလဲလူချင်းတဲ့ဒါနကုသိုလ်စိတ်ကလည်းပဲမှာလဲဧတံခန္ဓာငါလီကုပ္ပဏီမှာဒုက္ခအစီဤတို့တုံအယုတ်တမသတ္တရာသင်္ကုတ်ထုတနာအရှုပ်ကိုပညာယခန္ဓာကြည့်ရှုသိမှုမှန်စွာဝိပဿနာပညာမေပညာဖြင့်စိန်ဒိဋ္ဌဝါမျိုးစေမကြပေစီမတ္တအမြင်များပါဉာဏ်ဓာထေထေလုံအားဖေလျင်ဖြိုဖြစ်နေတိုင်းခုံးကာပိုက်၍ရိစုဗန္ဒနာလူနဲ့ပြမတတ္တဝါလည်းပဲကြိုးကြည်သွေး၍မငင်းဆန်နိုင်ဒုက္ခခြေတိုင်းမှာငိမိုင်ပူဆွေးငိုကကျွေးလျက်မအေးနိုင်ရှာတနာကျို့နောက်ွက်ပြပြမှာမောက်ခန္တီဝိရိယတတိသမာဓိဖြင့်အသိရှိသောလှုပ်ရှားရုပ်ကံဖန်ပန်ကြိုးစားတကိုးထွားလျက်နိုးကြထိုက်ကောကွေးလုံးကြောအောင်ကောင်းစွာမဲ့သွေးအာရပါယကြိုးစားပွားများအားထုတ်သလပါပေတော်တတိအဝိဇ္ဇဝါတမောခန္ဓာအဝိဇ္ဇန္တာဘဝေတုပိတေသူပတံပပသတိသေသောဘာတံသုဒ္ဓရယောနားထောင်နော်အဝိဇ္ဇဝါဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသူပြုဖန်တီးအဝိဇ္ဇာဆိုတဲ့တရားဆိုကြီးသည်ပင်လည်းမသိတဲ့အဝိဇ္ဇာဒီခန္ဓာထဲမှာမရှိဘူးလားရှိပါရဲ့ဖြည်းဖြည်းကြဲကြဲလေးမရှိဘူးလားရှိပါရဲ့ခန္ဓာရှိဉာဏ်နဲ့သိဖို့ကွပရိစ္ဆာသမုပ္ပါစေဝိုက်ဒေသနာမှာကြည်ခလဲမှာအဝိဇ္ဇာနဲ့တဏှာတကယ်တော့စေဝိုက်ထားပြီးတော့ဟိုမှာထင်နေမှာလဲခန္ဓာကိုစေဝိုက်ဉာဏ်နဲ့တခါတည်းထားလိုက်ကြပါစို့အဝိဇ္ဇာဝဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသစ္စာပဲနှစ်ပါး၄ပါးမသိရအဝိဇ္ဇာကဖုတ်တယ်လေဟဲ့ပြောတာလေးနားလဲလားဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသူပြုဖန်တီးအဝိဇ္ဇာဆိုတဲ့တရားဆိုကြီးသည်ပဲလည်းဘဝေသူပိခန္ဓာရာတိုင်းမဆိုင်မှန်စွာဘဝအဖျားဖျားတို့နိုင်လည်းပဲအန္တာအယောင်လင့်လည်းမရအမောင်ပေးချမ်းလျင်ဒုက္ခဇတ်ဘဝေမှာမုံစေဝါစေမှုံဝါစေ၍ကြုံစေဖန်တီးအကံကြီးဖြစ်အောင်ပြုလဲပြုတတ်ပါလေ၏တန်သာရာပေစီကလူနဲ့ပြမဘုံပြပြတွင်ဓမောခန္ဓာအလင်းရောက်မဲ့တဲ့အမောင်ခမ်းမှာထောင်နှံတပွဲလဝဲအလားအမောင်ထွားလျက်မှောင်အားကြီးသ၍နေပါပေ၏တေသူဂုံတန်နဲ့ဟန်အမျိုးမျိုးအမောင်ဆိုထိုပါဆိုတို့၌ပတ်တန်ပြီးအမောင်ခွင်းကအရောက်လင်းလာအောင်ခန္ဓာစဉ်ရုပ်နဲ့မြင်လျက်လေးသစ္စာတရေသာအောင်ယာဝါထောညီပဂတိသိကြရအောင်လီသေသောဘာတံငါသူတပါအထင်မအောင်ကွယ်တာအောင်ဖုံးအမောင်တုံးကိုလှုပ်ဖဲရှာဖြစ်ပြပွားတဲ့လေးပါအဆောင်သစ္စာဉာဏ်အယောင်ကိုဝါယုတ်နန္ဒမသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တရဲ့လို့လေခဏရင်သုံးပါးတင်ရှုမှန်းစင်ခြင်းပွားများအထုတ်ပြီးတော့နေတဲ့ဖြစ်ပေါ်ချုပ်ပြောင်းပြီးတော့နေကြတဲ့သဘောတရားရှိမှန်ကလေးကိုတရားသဘောအသိဉာဏ်ကလေးနဲ့ကြီးနေတဲ့လေးပါအဆောင်သစ္စာဉာဏ်အယောင်ကိုသုဒ္ဓရယောသာသနာရိပ်မြုံစခန်းအကျုံမှာလွမ်းချုံထိတ်ညီညက်စီမိကိုအပြီမုတ်ကြကောင်းစွာမဲ့သွေးအာရပါယဝေယောင်ထောညီနိုင်ကြပါစေကုန်တည်းဆရာတော်တစ်ပါးတရားဟောတဲ့တရားနောင်မလေးနာဘူးလိုက်ပါတယ်မိဘနှစ်ပါးကိုသမ်း၍နိဗ္ဗာန်ဝင်သူနားထောင်မိဘပဲနှစ်ပါးဟဲ့ဒီခွေပေးစမ်းလို့နားလိုက်တာတဏှာဆိုတာကအဖေတဲ့အဝိဇ္ဇာဆိုတာကအမေတဲ့ဒီဘမှာတော်တဲ့အဖေအမေကခဏလေးတော်တာသန္တရာတောက်လျှောက်မှာအဖေရင်းကတဏှာအမေရင်းကဟုတ်လားဟဲ့ပြောကြည့်ကြမဟုတ်ဘူးလားလူတို့နေရာဤကဘာတဏှာအုပ်စိုးသည်အိမ်မှာအိတ်တာဦးစီးအုပ်ချုပ်သလိုသန္တရာတောက်လျှောက်မှာအုပ်ချုပ်တဲ့အဖေရင်းဟာတဏှာညာဦးစင်းကတော့အဖေနဲ့အမေလို့နောက်မယ်မပေးပါဘူးတဏှာဆိုတာမွေပွေးအဝိဇ္ဇာဆိုတာမွေဟာပြောကြတဲ့မွေပွေးကပိုက်ပိုက်တယ်လေပြောကြဲကြဲမပြောဘူးလားပြောပါရဲ့ဗျာ
ကပိုက်ပိုက်ထားရင်ပြိသက်ကပိုက်ထဲမှာရှိနေတဲ့ဒီမွေပွေးအကိုက်မခံရတော့ခုခုနဲ့ထုတ်တယ်ပြီးတော့အပြင်ယူသွားမယ်ဆိုရသေးတကယ်တော့တဏှာတိသောမွေပွေးအဝိဇ္ဇာတိသောမွေဟာကအထက်မှာမြူချထားတာပြောကြည့်ကြမမြူဘူးလားအကိုက်ခံရရင်ဘာလို့မလဲဟဲ့တဏှာပြောကြည့်ကြဘာလဲတဏှာမသိတဲ့အဝိဇ္ဇာလေအကိုက်ခံရရင်မွေစိတ်ရှိတဲ့ပုဂ္ဂိုလ်များစေယုံပြေးအနာနဲ့စိတ်တဲ့အောင်ပြီးရင်ပြောကြည့်ကြယောဂမပြောင်းဘူးလားယောဂပြောင်းတဲ့ဆိုနိဗ္ဗာန်ရောက်တာပြောတယ်ဟဲ့ပြောတာလေးနားလည်လားကြိုးစားကြကိုကိုပါမွေဘယ်မွေကဘယ်အချိန်မှာဘလို့ကြိုက်တယ်လဲဒီမှာတော်သေးတယ်ဥစဉ်တို့အရောက်ဒီတိုက်ဒီချိန်မှာမတ်ပဲ့တွေနှုတ်ပြီးတော့ပဲနေတာလေနေဘူးကြီးနေရတဲ့နွားလဲပူလူလဲပူတခါကြီးတွေယောက်ျားကြီးချင်းမလို့ဥစဉ်တွန်းမှာအမျက်ဆုံးမှာတယ်နေညူမနဲ့ရေပဲတွေကမကွဲလို့ဖရမရလို့ဖရလဲနေဘူးကြီးနေတဲ့ဥစဉ်တို့ပူလို့ပူရမှမသိဘူးတခါလေအရေးလေးမှုမှုနဲ့အင်ကြီးတောင်မပါဘူးပဲနေနေတာလိုက်ရှောက်ပြီးတော့နွားအရှိရမောင်းအနွားအရှိရလူကအနောက်ကပူတယ်လို့မကြီးဘူးအိတ်လက်ပြရတော့မရမြင်တာလေးမြင်တော့ဟဲ့တညာတနိုင်တော့တရားမနာချင်တဲ့တခါကြီးဒီငါသနာတယ်စီးပွားရေးမရှာနဲ့မပြောဘူးတော့စီးပွားရေးရှာတယ်ဆိုတော့ဗာလဲပုံဆိုင်ပြောကြည့်ကြဘာဆိုင်လဲတရားနာတယ်ဆိုတာကိုပိုင်တဲ့အလုပ်ကိုလုံးမသူများကိုလောက်ခိုင်းလို့ရမလားမရပါဘူးဗျာအဲ့ဒါအသီးဝင်ကြကွယ်မှန်ပါပါဗျာဟိုပကန်းဒီပကန်းကဒိုးပိုးနေတဲ့ဘိုလာဆိုတဲ့ဟိန္ဒူကလာကြီးတရားလှေကကွဲတော့ရေယူတော့ပါစင်ကြခီးတဲ့တရားပြောတယ်ဟဲ့ဘိုလာကလာနည်းလေရေယူလားကြီးလားလှေပေါ်တရုတ်ကြီးတရားပါတော့တရုတ်ကြီးကဗမာလိုမပီတော့ပြောလိုက်တဲ့ရေယူတော့မဟုတ်ဘူးလားရေဝမ်းတာဟုတ်တယ်ယူတယ်ဆိုတွေ့ရရေပြင်ထွေရမယ်အပြေရဲ့အတွင်းကိုရေဝင်တာကိုတရုတ်ကြီးကပါလဲဝမ်းတယ်ပြောကြည့်ကြပါလဲရေဝမ်းတယ်ပြောတော့တမန်ခတ်တဲ့ဟိတ်တူကလာကြီးကပြောတယ်ဟေးကိစ္စမရှိဘူးမရှိခီးတဲ့တင်ကျစီတွေတင်ကန်းကနေခွာလော့ခတ်တရုတ်ကြီးပြောလို့လေလဲနည်းနည်းအကွဲများတော့ရေကကြလေဝမ်းလေရေလဲရတော့လေထဲမှာရေပြီးဖြစ်မှတရုတ်ကြီးကပြောတယ်ဟေးတရုတ်ကြီးကိစ္စရှိပြီနားထောင်တော့ရည်စရာထဲမှာမတ်သားစရာပြောကြည့်ကြဘာရှိပြီလဲအတန်နဲ့တဲ့ဖြေစားကြည့်ကြဘာရှိပြီလဲဘာကိစ္စလဲကုတန်းရင်ဥဖို့ကိစ္စမကုတန်းရင်သေဖို့ကိစ္စဒီလိုဘေးဒုက္ခမကြုံအောင်ကဲ့စမ်းမှာကွဲနေတဲ့လေပေါင်းကိုတတိပေတော့ဖာလိုက်ရင်ဒုက္ခနဲ့ကြုံပါမလားကြုံပါဘူးဗျာနော်ပရိသတ်တို့တရားပွဲလုပ်တဲ့ဆိုတာကဲ့စမ်းမှာကွဲနေတဲ့လေအပေါင်းလေးပေါင်းကိုပိတ်တာတန်တရာမှာဒုက္ခပေးမဲ့အပငရဲတရိစ္ဆာန်ပိတ်တာသူရလုံအောင်ပိတ်မပိတ်ရတော့ဗာလဲပြောမပိတ်ရင်တတိထားတော့ရှင်းဆောင်လို့ဆုံးမတဲ့နာကိုတောင်းရှင်သာဓုတေဟောလေအပင်ကြီးတရားနာရင်ကိုယ်ကပါအပယ်ပိတ်တယ်လို့ပြောခဲ့တယ်တရားတောင်းရင်ရှင်းကပါခုလိုတရားဝဲဖြစ်မြောက်ပေးဆောင်ပေးရရှစ်ကပါတာဓုခွင့်ရတကပါဟောလေအပင်ကြီးဆိုတော့ပြောအကျိုးမများဘူးလားတရားဝဲလုံတဲ့ဆိုတာအဓိကနိဗ္ဗာန်ခဏတောက်အပဲ့ပိတ်အောင်တော့ခန္ဓာအရှိဉာဏ်အသည်နည်းနည်းစဉ်းစားပြီးတော့ဝိပဿနာဆင်ခြင်ကြတော်ပြီးရောလိုက်တဲ့ပါဠိကာထာအနေပြောနေရင်ရှေ့လို့ဥစဉ်ရှေ့ဆက်သွားမယ်နော်ဘုရားရှင်ကိုတော်မြတ်ကြီးရာဇဂိုမှာသတင်းသုံးတဲ့ဝိသလိမှာကာကြီးပဲနဲ့ပါသုံးပါလက်မြတ်စွာဘုရားအပြည့်ကြွမယ်တိုက်ပြီးအောက်ချုံမင်းလောက်တဲ့ဘုရင်မင်းများတဲ့ကွာမုမှန်ဘိုးပါစိတ်သေးပေါင်းတွေကြီးကျယ်ခမ်းနားတဲ့ကုသိုလ်ကောင်းမှုအပြင်6မျိုးလောက်ပါတယ်နားထာဘယ်နှမျိုးလဲ6မျိုးပါဗျာခလဲမှာဂိကမြေတယူဇနာဓမ္မရေပြင်တယူဇနာချပြတယ်ရာဇဂိုကနေဂိကမြေဒီဘက်ကကို9ယူဇနာခလဲမှာဂိကမြေတယူဇနာဂိကမြေဟိုဘက်ကကနေဝေသာလီကိုက3ယူဇနာ9 3ကိုယူဇနာပြောကြဘယ်နှယူဇနာလဲဖယားကြွမ်းမဲဆိုတော့နံပါတ်1ကြီးကျယ်ခမ်းနားတဲ့ခြုံတွေမြစ်ပင်တွေနှွဲတွေအပြင်ရှင်းတယ်နံပါတ်1လေချိုးတာပြီးတော့ဂျိုက်တွေတွင်းတွေအပြင်ညီကြီးဖို့တဲ့သဲဖြူတွေခင်းတယ်ဘယ်နှမျိုးလဲလူတွေကလည်းလူပန်း
နတ်တွေကလည်းနတ်ပန်ဒူးလာပတ်စင်ကြံလမ်းပြီးခင်းပြီးတော့ကြီးညိုပူဇော်ကြတယ်။ပြောကြဘယ်နှမျိုးလဲပြီးတော့အလံတကောကုံကနေလည်းမြိုင်းမြိုင်းဆိုင်ဆိုင်အပြည့်ဆိုင်ပြီးတော့ထူလိုက်ကြတာပြီးတော့မြတ်စွာဘုရားကြွားပြီးခမျက်မြတ်ပေါ့လူတွေကလည်းလူထီနတ်တွေကလည်းနတ်ထီကောင်းကင်မှာဆောင်းဖို့ပူဇော်လိုက်တာနေရလေးအောင်အောက်သူမကြဘူးကွယ်တပေါက်တစ်စင်းမှာပြည့်ကျက်နေတာတို့ပြောဘယ်နှမျိုးလဲပြီးတော့ဘုရားကြွားပြီးဆိုပါတော့ထူးဆန်းပုံမြတ်စွာဘုရားဂင်္ဂမြင့်ကိုလည်းရောက်ရောက်ဖောင်ပေါ်တဲ့ဖောင်ပေါ်မှာလည်းကြာမျိုး၅ပါးနဲ့စီမံထားတဲ့ကြီးကြီးကျယ်ကျယ်တော်တော်ကိုဟိလောင်အောင်ထားလိုက်ကဲမြတ်စွာဘုရားကိုဖောင်နေတော်ပြီးတော့ဘုရင်မင်းများနဲ့တိုက်သူပြည်သားတွေဟိုပကန်းဖို့ထူးဆန်းပုံပြိဿဝေသာလီကန်းကိုမြတ်စွာဘုရားခြေတော်လဲချလိုက်ရောအချိန်ခါမဟုတ်ဘဲနဲ့မိုးကြီးအကြီးကျယ်ကိုရွာသွန်းပေးတာဘာကြောင့်ရွာသွန်းပေးရလဲဆိုလူတွေငတ်ကြတတ်ကြသေကြအယုတွေက တောင်လူပုံဖွေးပြီးတော့ပုံနှန်းတွေကတမျိုးလုံးဟီးနေတာဒီပုံနှန်းတွေကိုစင်ကြင်အောင်ဆေးကြောပေးသည်အလားမိုးကြီးကြီးကျယ်ကျယ်ထူးထူးဆန်းဆန်းရွာပေးတာအလုံးပဲနှမျိုးလဲကဲခမြတ်စွာဘုရားနဲ့တန်ခါတော်ရှင်သူမြတ်တွေကြွားပြီးတော့ကံကြီးသုံးပါးကနေလွန်မြောက်အောင်ဝေသာလီမြို့သူမြို့သားကိုမြတ်စွာဘုရားတရားဟောတယ်ပြောကြရဲ့ပါဟောတာကံကြီးသုံးပါးကလွန်မြောက်အောင်အဓိကမြတ်စွာဘုရားဟောလိုက်တဲ့တရားဟာသစ္စာ၃ပါးသစ္စာ၃မျိုးဆိုလိုက်တယ်တကယ်တော့သစ္စာရှိတာ၄ပါးနော်ဘုရားပြောတာဘုရားသစ္စာဆိုတာဘယ်နှမျိုးလဲဒီ၃မျိုးလဲဆုပ်ရောဝေသာလီမြို့သူမြို့သားတွေချမ်းသာဒုက္ခအန္တရာယ်ကင်းပေးရှင်တယ်တို့မြန်မာနိုင်ငံတော်ကြီးတိုက်သူပြည်သားတွေငြိမ်းချမ်းဖို့ရအတွက်ဘုရားရဲ့ရွှေနှုတ်တော်မှာရော့တဲ့ပါဠိတော်ဥစဉ်သစ္စာမေတ္တာရှေ့တန်းထားပြီးတော့၃မျိုးဆိုမဲ့သာဓုကြိတ်ချက်ခေါ်ယံဂိစီဝိနံဣဒဝါဟုရဝသင်္ကေတုဝါယံရတနာပဏိတနံနောသမအတ္တိတတ္တကတိနာဣနံဘိဗုဒ္ဓေယရဏံပဏိတဣဒိနာသစ္စေနာသူဝရိဟောတုဤလူပြည်နယ်တကောင်နတ်ပြည်နယ်တကောင်ငကားကလေးစသည်ပြည်တစ်ပါးနိုင်လာကောင်မြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရွှင်ဝေးပါရမီနီလာတီးသောယရဏတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးသည်သောဘုရားယရဏသည်အမတ္တမထုကမောမြတ်လာစွာသောဘုရားယရဏစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇိနာဣမကသောသစ္စာစကားကြောင့်သင်္သူတော်သင်ပြိဋ္ဌာန်အလုံးတို့အားယနေ့မှစ၍လှုပ်ဆောင်သောဘေးဥမဲ့ရဆွဲအန္တရာယ်ကင်းပြောင်ကိုစိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်တည်းယံဂိစီဝိနံဣဒဝါဟုရဝသင်္ကေတုဝါယရတနာမဏိတနံနောသမအတ္တိတတ္တကတိနာဣနဘိဓမ္မေယရဏမဏိတဣဒိနာသစ္စေနာသဝရိဟောတုဤလူပိနကောင်နတ်ပြည်အောင်တကောက်ကလေးစသည်ပြည်တစ်ပါးနိုင်လာကောင်မြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရွှင်ဝေးပါရမီနီလာတီးသောယရဏတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်ဟောပေါ်ညွှန်ကြားတတ်တဲ့ပိဋကံ၃ပုံလုံးစုံသောတရားယရဏတို့သည်လည်းပဲအမနမဒုက္ခမောမြတ်လာစွာသောတရားယရဏအစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇိနာဣမကံသောသစ္စာစကားကြောင့်သင်္သူတော်သင်ပြိဋ္ဌာန်အလုံးတို့အားယနေ့မှစ၍လုံဆောင်သောဘေးဥမဲ့ရဆွဲအန္တရာယ်ကင်းပြောင်ကိုစိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်တည်းယံဂိစီဝိနံဣဒဝါဟုရဝသင်္ကေတုဝါယရတနာမဏိတနံနောသမအတ္တိတတ္တကတိနာဣနဘိသံကေယရဏမဏိတဣဒိနာသစ္စေနာသဝရိဟောတုဤလူပြည်နယ်ကောင်နတ်ပြည်ကောင်တကားကလေးစသည်ပြည်တစ်ပါးနိုင်လာကောင်မြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရွှင်ဝေးပါရမီနီလာတီးသောယရဏတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်သတ္တဝါကများဖြစ်ကြတဲ့ကိလေသာတဏှာရာကချုပ်ငြိမ်းယုံသိမ့်သွားတဲ့ယဟန္တာသခေရှင်သူများတီးသောသံဃာယရဏကောင်းကင်ရင်ကြီးဇံရင်စီးပြီးတော့နေကြတဲ့ဇံရပုဂ္ဂိုလ်တော်သံဃာယရဏသမုဒ္ဒိနွယ်ဝင်သံဃာတော်ရှင်သူများတီးသောသံဃာယရဏတို့သည်လည်းပဲအမနမဒုက္ခမောမြတ်လာစွာသောသံဃာယရဏစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇိနာဣမကံသောသစ္စာစကားကြောင့်သင်္သူတော်သင်ပြိဋ္ဌာန်အလုံးတို့အားယနေ့မှစ၍လှုပ်ဆောင်သောဘေးဥမဲ့ရဆွဲအန္တရာယ်ကင်းပြောင်ကိုစိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်တည်းတမ္
န်ဖိုးရှိတဲ့ယရနာအလုံးထဲမှာဖယားတရားတန်ခါယရနာ၃ပါးပါလေအမြဲဆုံးပြောကြကြပါလေအမြဲဆုံးဣမံကံသောသစ္စာစကားကြောင့်ဝေသာလီမျိုးသူမျိုးသားတွေကကြီး၃ပါးကနေလွန်မြောက်ကြပါစေလို့မြတ်စွာဘုရားတရားဟောသစ္စာဆိုလည်းပြီးကကြီး၃ပါးကနေလွန်မြောက်ကြတယ်ပြောကြကြလေးမလွန်မြောက်ဘူးလားပရိသတ်တို့လည်းသစ္စာဆိုကြတို့မြန်မာနိုင်ငံတော်ကြီးငြိမ်းချမ်းဖို့ဗုဒ္ဓဘာသာထောကတဲ့မြန်မာနိုင်ငံတော်ကြီးမှာသာသနာတော်ကြီးတောချီတည်တံ့ဖို့ဆိုတာကိုယ့်ရဲ့သီလသမာဓိပညာမေတ္တာနဲ့သစ္စာစရဏအားတွေရှေ့တန်းတင်ထားသရွေ့တို့သာသနာတော်ကြီးနောက်ရေးစိတ်အေးရမှာဒီလိုသာမဟုတ်ပဲနဲ့ကိုပြည့်ကိုမကြည့်ဘူးသူများပြည့်ကိုသာကြည့်ပြီးတော့ဒေါသတထောင်ထောင်ထားနေသူရတော့သာသနာနောက်ရေးစိတ်လေးရမယ်ပြောသာသနာကိုစိတ်အေးခြင်းလားလေးခြင်းလားစိတ်အေးခြင်းဆိုသူများအပူကိုမတွေးနဲ့ကိုအပူကိုတတ်နိုင်ကောင်းဆုံးအေးအောင်ကိုလုံးမဟဲ့ပြောတာလေးနားလည်လားမလဲလားပြန်နားလည်80သွားကြပါစို့မြတ်စွာဘုရားအားဖြင့်ပြန်ကြွားပြီးကြာစကြိုရောက်သွားပြီ9ရက်ကြာတယ်ဘုရားပြောကြကြပဲ2ရက်ကြာမြတ်စွာဘုရားတရားမောရတာရာဇကြိုမူမှာလက်9ရက်ကြာတယ်တရားဟောဖို့ဘုရားပလင်မော်တို့ကြွလာတဲ့ချိန်ကမှရှေ့တော်ဘကတန်ဃာတော်နှစ်ပါးတူပြောနေတယ်ဘယ်လိုပင်တူပြောတို့ဘုရားမှာတတ်ပင်ညုတာညာတော်ရှိတယ်တိတော်မြတ်စွာဘုရားတိလင်းနဲ့ဟေးချင်းသားရတော့ငါဘုရားမကြွလာခင်မှာပါစကားတွေပြောနေသလဲဗန္ဒီဘုဒ္ဓကြည်တော်မူသောမြတ်စွာဘုရားလက်မြတ်စွာဘုရားကြွရလက်တဲ့ကြောင့်မှာကိုယူဇနာကွာဝေးတဲ့နေရာရေပြင်ကြီးကတိယူဇနာကြီးကျယ်ခမ်းနားတဲ့ပူဇော်ပွဲကြီးလက်ဘဝတသိတ္တမှာဘုရားရဲ့နောက်တော်ဘကပိဿာတမနာပြေတပည့်တော်တို့လိုက်နေတာတခါဘူးမှမမြင်ဘူးလို့အံ့ဩလောလို့တပည့်တော်တို့ပြောနေကြပါတယ်ဘုရားဘယ်နှမျိုးလဲပြောကြကြဘယ်နှမျိုးဒီလိုပြောနေတာကိုဒီကိုယ်တော်တစ်ပါးထားပြောတယ်ဗျာလက်ဖယားမလို့ကြည်ကျယ်ပူဇော်နေတာအံ့ဩစရာလားလို့ရှောက်လိုက်တော့မြတ်စွာဘုရားရဲ့ရွှေနှုတ်တော်ကဟေးခြေတန်းရန်တို့ငါဘုရားပြောမယ်နတ်ထောင်စံငါဘုရားမလို့ကြည်ကျယ်ခမ်းနားတဲ့ပူဇော်ပွဲကြီးလို့အကြည်ကျယ်ပူဇော်တဲ့ထင်းနေရတာလားတကယ်တော့လေးသေးခြင်းနဲ့ကဘာရသိပါရမီဖြည့်စဉ်ဘဝတစ်ခုမှာမပြောပါလောက်တဲ့ကုသိုလ်ကောင်းမှုပိုက်ဆံအာသဗျာကျေးဝေတပြားမှမကုန်ပဲငါကိုယ်တိုင်စေတနာပါလောက်ခဲ့တဲ့ကုသိုလ်ကောင်းမှု6မျိုးကငါဘုရားဖြစ်တဲ့ဘဝတော်မှာလည်းပဲအကျိုးပေးတာပါအတ္တနောငါဘုရားကိုယ်တိုင်ပုံပဲပါဏွေဖြစ်စေဘဝတော့ကကံမလောက်ခဲ့တဲ့ကုသိုလ်ကောင်းမှု6မျိုးပါအတ္တနောပုပ္ပကံမတော့ငါဘုရားလိုအကျိုးပေးခြင်းရင်သိချင်းသားတို့နင်တို့လည်းလောက်ကြဒီလိုပဲပြောမှာကိုမလို့ရင်ကိုရပါမလားဗန္ဒီဘုဒ္ဓကြည်တော်မူသောမြတ်စွာဘုရားဘယ်ပုံဘယ်ဘဝတုတ်ကဘယ်လိုကုသိုလ်6မျိုးလောက်ကြလို့ကြိုးပေးပါသလဲဘုရားရှောက်လိုက်တော့မြတ်စွာဘုရားကအတိတေပရဏတိယံဇာတိတော်ပြီတရားချီအောင်ဟောခဲ့တဲ့ညတော်ပြောသေးတယ်နော်ချုပ်ဟောမယ်နတ်ထောင်ဟေးချင်းသားရတို့နတ်ထောင်ဆံငါဘုရားပါလို့ရင်ပြည့်စေဘဝတစ်ခုမှာသင်္ခပုံနာဖြစ်ခဲ့တယ်ပြောကြဲပါပုံနာသားယောက်ျားအပြင်တယောက်ရှိတယ်သူတိမပြောကြပါလေသူတိမတယောက်တည်းတော့ရမဟုတ်ပါဘူးသူတိမမြည်တယ်မြို့ကောင်းသားလေးဆယ်ကြောင်းနေရွယ်သူရောက်တော့တိတ်ကလူတိုက်ပြည်သွားပြီးတော့ပညာသင်တယ်ပုံနာဆိုတော့ပေတိတတ်တိပေါ့ခလေးကညံကောက်တော့သင်စရာပညာမရှိပြည့်စေကဗုဒ္ဓမထေရမြတ်ကြီးရဲ့ထံတော်ဘာမှာတပည့်ခံပြီးတော့ပြည့်စေကဗုဒ္ဓဆိုတော့ပြည့်စေကဆိုအခြားဗုဒ္ဓဆိုတာဖယားဖယားသာသနာတစ်ခုကွယ်ပြီးတော့နောက်ဖယားသာသနာမပေါ်ခင်ကြားမှာပွေးတဲ့ဖယားငယ်လိုလည်းပြောတယ်အလုံးနားလည်းပြောတော့ကြားဖယားတော့ပါပြီနားလည်းလားမလဲလားပြင်ကပြောတာလဲစုံရောအဲ့ဒါပြည့်စေကဗုဒ္ဓပရိမြတ်ကြီးမှာကိုယ်တိုင်အပြည့်တပည့်ခံပြီးတော့ကိုယ်တိုင်ပြည့်စေကဗုဒ္ဓပရိမြတ်ကြီးဖြစ်ပြိဋိဘံစံခန္ဓာကိုယ်ကြီးကိုဇေဒီတည်ထားတယ်ခမျက်မြတ်ပေါ့သူတိမပိစေကဗုဒ္ဓမထေရမြတ်ပြိဋိဘံစံတယ်ဆိုသေးတာကိုပြောတာပြောအလုံးကြဲဘာပြောတာလဲသူ့ရဲ့အဖေသင်္ခပုံနာကြီးသမလာရာကြတော့သတိရတဲ့တန်းနောက်သို့လိုက်မယ်ငရေယာသည်ဆောင်းဖို့ရတဲ့ထီစုပ်လေးတစ်ချောင်းပါတယ်ကောင်းပေါင်းသပိတ်စုပ်လေးတူကောင်းမှပေါက်လာတယ်
ရေကရလို့ခေါ်တဲ့ရေဘူးလေးတစ်ခုခါမှချိတ်လာတဲ့စာရင်တောက်မယ်နေကဘူးဖုံကားတို့ခီးကပန်လန့်ကကျန်းတော့အသိရွယ်ကြီးတဲ့ပုံနာကြီးခန္ဓာကိုနွမ်းခဲ့ပါပြီမြင်မြင်သမျှတွေ့တယ်သမျှပုဂ္ဂိုလ်တို့ကိုသင်္ခပုံနာကြီးကသူ့ဒီမှာအမြည်ကြီးတဲ့မြို့ကောင်းသားလေးများမြင်ဘူးရဲ့လားကြားဘူးရဲ့လားလို့မေးလိုက်တာဘယ်သူမှမသိပြောခွက်အကျယ်ကျယ်လေးသိရဲ့လားသိပါဘူးဗျာဒါလိုက်ဒီကနေ့မလန့်မကန့်ပေါ့ငကရုပ်ဘုရားပဲထားသူ့ဒီမှာအမျိုးကောင်းသားရဲ့ပိစိကဗုဒ္ဓမထေရမြတ်ရဲ့ဇေဒီကငကရုပ်ဘုရားလားသင်္ခပုံနာဒီလောက်ပေါ့မြင်ရတဲ့မနီမဝေးနေရရောက်လူတယောက်လာတာမြင်တော့ဟဲ့ငါတူလက်သူ့ဒီမှာမြင်ရမျိုးကောင်းသားမြင်ဘူးတရားကြားဘူးရဲ့လားဟာကြားဘူးတဲ့ဥရဲ့အဲ့ဒီလိုပြောတဲ့ဟိုမှာကြည်စံလက်ရင်ကြီးတွေတဲခြုံတွေနွဲတွေအပြည့်ဖုံးအုပ်နေတဲ့ဇေဒီလေးဟာသူဒီမှမြည်တဲ့မြို့ကောင်းသားသူကိုယ်တိုင်ပိစိကဗုဒ္ဓမထေရမြတ်ကြီးဖြင့်ဇေဒီတဲထားလို့ပြိဋိဘံဆန်လို့ဇေဒီတဲထားတာပါသာသေးတယ်လို့အပန်းလဲကြားလိုက်ရောတကားကြီးငိုလိုက်တာပြောခွက်ကျဲကျဲလေးမငိုဘူးလားငိုပါရဲ့ဗျာသားရေသားလို့ပါဇက်ကလည်းခေါ်တယ်နေရသည်ပြောခဲ့ပြီးပါပြီနေကဘူးဖုံကားတို့ခီးကပန်လန့်ကကျန်းခန္ဓာကိုယ်ကြီးနွဲလို့မတ်တံမရနိုင်တော့ဘူးရောဒိတဝါကန်ဒိတဝါငိုယုံမိတန်းပြီးတော့တကားကြီးသားဇေဒီရှိရသို့လစ်ပေထောင်တွားပြီးတော့သွားတယ်မတည့်ရတော့မသွားနိုင်တဲ့အခြေအနေပြောကျဲကျဲသားသေးတာမငိုဘူးလားငိုပါရဲ့ဗျာတို့ပြိဿတို့လည်းအိမ်မှာသေးရင်မငိုကြဘူးလားငိုပါရဲ့ဗျာဘုန်းကြီးเจ้าမှာသေးလဲပဲငိုပါရဲ့ဗျာငိုတာငိုကြဦးဇင်းတို့ဗိမာတကာကြီးတရားမရသေးလို့ငိုတာပြောပြအောင်မယ်မုတ်ဆိုးတီးငိုနီးလာပြန်ပြီငါခတ်တီတီနဲ့ဟောတာသိအမရဘူးဟာပြောကြဲကြဲဘာငိုနီးလဲဟာမရသေးလို့ငိုလိုက်တာမျက်စိနှစ်ဖက်မြည်ကြတာတကာကြီးတစ်ဖက်တက်မြည်တော့တာဒီတစ်ဖက်မှာမျက်ချီတွေပြေးကျက်ရှံပြီးတော့နေတာကဲအတုပပိုးတဲ့နေ့ဆိုတော့လာတဲ့လူလည်းမနေဘူးလေဒီမျက်စိကလည်းမြင်ခွင့်မကောက်တစ်ဖက်တက်မြည်သုံးနေတော့ဘယ်သူမှလည်းမပြောရဲအချင်းစုပ်တငယ်လေးတယောက်ကနာနာသူသွားပြီးတော့ဟဲ့တငယ်ကြီးမင်းကိုဒါလဲထူပါလားလက်မျက်စိတစ်ဖက်မြည်ကြတာတစ်ဖက်တက်မြည်သုံးတာဘာသဘောလဲဟိုလူကပြန်ပြောတယ်ဟဲ့တငယ်ကြီးငါဒီမျက်ချီပြေးရှံပြီးတော့ငိုနေတာဒီမိမ့်မသိလို့တကယ်ဝမ်းနဲ့လို့ငါငိုနေတာဒီမျက်စိတစ်ဖက်ကိုမျက်ချီတွေမြည်တွေပြောင်းသုံးနေတာလက်ညောင်းခံပြီးတော့အလကားလုံနေတာမဟုတ်ဘူးသေသွားတဲ့ခုငါမိမ့်မရဲ့သေရေးကိစ္စနာရေးလို့မပြောဘူးနော်အသိမရှိလို့သေနေတဲ့ဟာကြီးသေရေးနာရေးဆိုကြမ်းမရေးမကောင်းတဲ့ရေးကိုနာရေးသိခံတော့ပါဇက်ကြမ်းတာပြောငါနားလဲအောင်ပြောတယ်အိုနာသေလေပြောကြကြမဟုတ်ဘူးလားဟုတ်ပါရဲ့ဗျာနာရေးကူညီမှုသိလဲအလောက်ကြီးသေရဲ့ဟာကြီးကောက်ပေါ်တေးတော့သိချိုက်ပို့တော့သေတယ်ရေးလောက်ကူညီတာဟာအပြင်းမပြောပါဘူးငါမိတ်မရဲ့သေရေးကိစ္စမှလာတဲ့ပြိဿအလုံးထဲမှာကွဒီမျက်စိတစ်ဖက်မြည်ရတော့ပြီးတော့အခြေအနေကောင်းတဲ့မုတ်ဆုမကိုကြီးရတဲ့ကွဝေမူပိုင်မာတဲ့ဒီကိတွေမရသေးတော့ဥစဉ်ကိုတတိရမုတ်ဆုမတွေဘာမဆိုင်တဲ့မင်္ဂလာပွဲဟိုတီတီမှာရှိုးထုတ်သွားတယ်တကယ်တမ်းသွားမှာကဟိုမှာကဲတော်ပြီရှင်းဆက်သွားကြတကားကြီးနဲ့ပြောခွက်ကြဲကြဲလေးမငိုဘူးလားငိုပါရဲ့ဗျာစေဒီနာသူလည်းရောက်ရောတိနာနီအောက်တရိုက်တဝါတိနာနီအောက်တရိုက်တဝါတိနာနီမြစ်ပင်တို့ကိုအောက်တရိုက်တဝါတပင်ချင်းနှုတ်ပြီးတော့မှပူဇော်ခြင်းကိုကတ်တော်ပြုလုပ်ခဲ့တယ်ဟေးခြေသားရတို့ငါဖျားကြွရလက်တကြောင်မှာကြီးကျယ်ခမ်းနားတဲ့ခြုံတွေရှင်းတယ်မြစ်ပင်တွေအပြင်နှုတ်တယ်ရှင်းလင်းတယ်ဆိုတာဖျားမလို့ကြီးကျယ်ပြင်ဆင်တဲ့ထင်နေရတာလားမပြောပါလောက်တဲ့သူတိမမြည်တဲ့ပိစေကဗုဒ္ဓပတိမြတ်ကြီးရဲ့ဇေဒီရင်မြင်မှာငါကိုယ်တိုင်သင်္ခပုံနာဘဝတုတ်ကမြစ်ပင်နှုတ်ခဲ့တဲ့ကုသိုလ်ကအကျိုးပေးတာပါကိုလုံးမကိုရသို့ကြဲကြဲဇေဒီရင်ပြင်ပန်ရှင်းစင်မြင့်ပင်သူနှုတ်ပူဇော်သည်ကဲမြင့်ပိတ်တဲ့နှုတ်လိုက်တော့ဇေဒီရင်မြင်မှာဂျိုင်တွေတွင်းနေအပြည့်ဖြစ်နေတော့ပါလာတဲ့ကောင်းမောင်သမီးစုပ်လေးကိုယူပြီးတော့နာနာကသဲတွေအပြည့်ထုတ်ပြီးတော့မှခင်းပြီးတော့ညီအောင်အပြည့်ရင်မြင်ကိုပြုလုပ်ခဲ့တယ်ဆိုကြဲကြဲဇေဒီရင်ပြင်ညီစေချင်းသဲပြင်းသူခင်ပူဇော်သည်
ပြောခွဲကျေကျေလေးဘယ်နှမျိုးရပြီလဲဟေးခြေသားရတော့နားထောင်ကြငါဘုရားကြွရလက်ချမ်းမှာအကြည့်ကျညီတွေဖို့တဲ့သဲဖြူခင်းတာဘုရားမလို့ထင်နေတာလားမပြောပါလောက်တဲ့ဇေဒီမှာသင်္ခါပုံနာဘဝတုတ်ကငါကိုယ်တိုင်လောက်ခဲ့တဲ့ကုသိုလ်ကငါဘုရားကိုကြိုးပေးတယ်ကိုလုံးမမယုံမရှိနဲ့နော်စေတနာပါပါလောက်ခဲ့တဲ့ကုသိုလ်ကြီးတဲ့ဘုရားဖြစ်တဲ့ဘဝတော်မှာအကြည့်ကျပြောကြည့်အကျိုးမပေးဘူးလားပြီးတော့လေတွေကတဟူးဟူတိုက်တော့ဖုံတွေကတထောင်ထောင်ထားတော့ပါလာတဲ့ရေကရလို့ခေါ်တဲ့ရေဘူးလေးကိုယူပြီးတော့နတ်ကချားမြောင်းအိမ်အိုင်တဲ့ကရေတွေကိုခက်ပြီးတော့မှဖြန်းပြီးတော့မှဖုတ်သိမ်မြေသိမ်းအောင်လုပ်ခဲ့တယ်ဟေးခြေသားရတဲ့နတ်ထောင်တဲ့ငါဘုရားဂင်းငါမြေဒီပင်ကနေဟိုဘကဲဝေသာလီကန်းကိုခြေတော်ချလိုက်တော့အကြည့်ကျမို့တွေရွာတော့ပြီးအပုံနဲ့တွေဆေးကြောပေးတာဖျားမလို့ထင်နေတာလားမပြောပါလောက်တဲ့ဇေဒီရေမြင်မှာသင်္ခါပုံနာဘဝတော့ကငါကိုယ်တိုင်လောက်ခဲ့တဲ့ရေဖြန်းတဲ့ကုသိုလ်ကအကျိုးပေးတယ်ကိုလုံးမသို့ကြဲရေမြင်မြေချင်းရေကိုထဲပေဖြန်းမြေသိပ်ပူဇော်သည်ဘယ်နှမျိုးရပြီလူချင်းနဲ့သူ့မှာပါတစ်ခုမှလူတရားအပြည့်မပါဘူးတော့တဲ့သူသွားဝဏပုပ္ပေပူဇံကဏဝဝဏပုပ္ပေတောမတောင်မရရမန်တော်ကိုတပွင့်တဝင်းချင်းခုပြီးတော့မှပူဇံလက်ပူဇော်ခြင်းကိုကန့်တော်ပြုလုပ်ခဲ့တယ်ပန်းလူခဲ့တယ်ဟေးခြေသားရတော့ငါဘုရားကြွရလက်တရားမှာလူတွေကလည်းလူပဲနတ်တွေကလည်းနတ်ပဲဒုလောက်ပန်းစင်ကြံလန်းအပြည့်ခင်းပြီးတော့ပူဇော်တာဖျားမလို့ထင်နေတာလားမပြောပါလောက်တဲ့သူတိမမြည်တဲ့ပိဿကဗုဒ္ဓမထေရမြတ်ကြီးရဲ့ဇေဒီမှာသင်္ခါပုံနာကြီးဘဝတုတ်ကကိုယ်တိုင်တောတဲ့ကပန်းတွေကိုခုပြီးတော့မှပူဇော်ခဲ့တယ်တောမန်းတောင်မန်းရပန်းဆိုတော့အစင်းဒီအနတ်ဒီလှပပန်းတွေမရှိပါဘူးပြိဿကြုံရပန်းလူခဲ့တာကိုလူခဲ့တဲ့စေတနာကပန်းရှင်တော်ပြိဿဒုလောက်ပန်းစင်ကြံလန်းကြီးရဥစဉ်ရှိကပန်းလေးကျဲလာတော့နည်းနည်းလေးကုံမဆိုလို့ချွေပြီးတော့ကျဲလာတာဩငါစေးသားလိုက်တာတိတ်တုတ်ကငါပန်းမလူခဲလို့နော်ပန်းလူတဲ့ပုဂ္ဂိုလ်ကဖြင်းလေးရဘွားတဲ့မှာအယုတ်ချောနေလေနော်အသားလည်းဖြူတယ်တတ္တဝါတစ်ခုကန်တစ်ခုနိုင်ငံချမ်းသာသူတို့ရဲ့အယူဝါဒကိုစောခွာပြီးတော့ဗုဒ္ဓဘာသာထောက်တဲ့ဒုမြန်မာနိုင်ငံတော်ကြီးမှာတရားစေတရားမှန်ဘုရားစေဘုရားမှန်တန်ခါအစစ်မှန်ရှိတော့ကိုယ်တိုင်တန်ခါအစစ်မှန်ဖြစ်သင်္ကန်းဝိတော်တရားဓမ္မခန္ဓာအရှိဉာဏ်အသည်နိဗ္ဗာန်ရာကြောင်းတရားတွေအထုတ်တဲ့ယဟန်တော်တစ်ပါးမြတ်စွာဘုရားရဲ့ကျမ်းဆောင်ရှိမှဒီလိုကွန်မန်းလေးတွေထိုးပြီးတော့ပူဇော်ထားတယ်လေအဲ့ဒါကိုသွားကင်ပြီးတော့ပါဠိလိုတွေ့သွားတာမုတဝါဒဟဲဒီဆောင်ပါလဲဖာရဥစဉ်ဟာအမတ်တမဲနေအမတ်တရားပဲဥစဉ်လဲပဲလေအစာအုပ်ထဲမှာပါတယ်တုတ်တဲ့ကြောက်ပေါ်ထမ်းမှာဖယားကိုကြည်ညိုလို့ကွန်ပန်းအိုးကြီးတွေအမြဲတမ်းဖယားကိုပန်းရည်ချမ်းဆွမ်းစီမီမလှူနိုင်တော့ကွန်ပန်းပြောကြည့်ကြပါပန်းလဲကွန်ပန်းအိုးတွေဖယားကိုအလုံး340လောက်ပူဇော်ထားတယ်ဟဲငါလည်းဖယားကိုလိန်တယ်လို့ပဲဒီတဲ့ဒီမှာပန်းပဲမဟုတ်ပဲနဲ့ပြောကြည့်ကြလေဟုတ်လားဟုတ်ပါဘူးဗျာဘာလို့တာလိန်တယ်မုတဝါဒလည်းမှာပါဠိလိုတွေ့သွားတာပြောကြည့်ကြပါလေဟုတ်တယ်ပြိဿပြောကြည့်ကြမလိန်ဘူးလားပန်းလိန်တာတော်သေးဖယားကိုလေဟိုမှာငါပြောသီးတွေအတူလုံးပြီးတော့ဆောတော့ကန်တဲ့တင်းတယ်ရှိတယ်နော်ပြောကြည့်ကြမရှိဘူးလားငါဖယားကိုကြည့်ပြီးတော့သောဘာရဲ့ဗျာတနာဖို့လိန်ရရှိအောင်ဖယားကိုထားလိုက်တော့မပြောနဲ့တော့ထားလိုက်အေးကွယ်ပြောချင်တာကဟုတ်မှစေတနာပါပြိဿလှူခဲ့တဲ့ပန်းကြောင့်အကျိုးမပေးဘူးလားဆိုကြဲတုံးမန်းတောင်ပန်းရပန်းလူတန်းစေကံပူဇော်သည်ခေလေးရဘွားတဲ့မှာအတန်လေးကောင်းချင်ရင်လေတိုင်ပြီးကြဲလေးလိုက်ဆိုတုံးမန်းတောင်ပန်းရပန်းလူတန်းစေကံပူဇော်သည်ဘယ်နှမျိုးရပြီဇေဒီမှာကြည့်လိုက်တော့အလံတကောကုတ်ကသာသနာအလံမရှိသေးဘူးပါလာတဲ့ခေါင်းမောက်သပိတ်စုပ်လေးကိုယူဝလုံးရှည်တလုံးကိုယူပြီးတော့အဖျားမှာချီးပြီးတော့စိုက်ထူပူဇော်ခဲ့တယ်
嘿，我不要专业来的嘛，年年晒晒，来那个晒住了，不要么路天天的啦，嘛不要把老的。都的妈咪的，别是个保障不里面也是的嘛，你看保那保瓦都个，刚毛特别收拾个那个不嘛刚么嘞？你收那个那个跑的在的逃避那个，因为看那就背肩的嘛吧。白路我都个没担心背肩，你白比了你家你家到那边晒出去的晒的，他家是的那个担心的，几嘞，就背的吧。So 刚毛特别，刚给贴。晒烈的光出个地，别的没有比，谁的嘛进来到体没洗的不？把那的体重那个会，内多的都多，内就有衰比了，谁的不配的比了，体了电路不做开的，嘿，现在也都阿不呀，就原来的像嘛，路的个嘞路板，那的个嘞那板，路的个嘞路体。那这个嘞，那天上午比较不多了，不要么路天天的啦，嘛不要把老的身体嘛提升嘞阿片，电路不做开的，古多个阿不要个就背的，说身体一贴，上午了也，都提别个提点的，说姐身体一贴，上午了也，都提别个提点的，别的没有嘞。比来比哦，面说边那时候巴黎个他要比的好巴比，曼达杜卡布莱萨个巴德是微波兰杜卡，是曼达杜卡的罗达巴达微波兰杜卡，白回前那也都我到曼个地那这个谁讲文阳搞到哦，都让人布莱南帮到，曼达杜卡布莱萨个没几你个面到，谁在讲那那个，我没几你个面到，谁在讲那那个。是呀，北干说这路段经常，微波兰老的呀嘛，别表按奥基嘛拉抓到都看强大啥个看在呀巴贝一地都把我，培养些个人面积的我啥个那些那没得阿片，刚做没对，个冷嘛个呀的呀多几个，哎呀巴呀，好家都好，木开巴贝的地。说奶奶路个，喵呀，喵路个，老喵呀，菩萨大大那，都不要也大大那嘛奶奶路耶，喵路耶，鸟死了路耶鸟被鸡了，压的路没家不啦。刚木哎呦没季节嘞，谁你谁家的啦？俺的路家没收烟。这是娘老病一把录音到巴比过老嘛，说为办的那说的，看那嘛，人家写段修呀没，人家写段修读啊，那把有难对来没？你看那些年的起来到这个起码有一些，那些表姐把戏的嘞。ဒီယုံနာနာပါသင်္ခါရတရားတို့ဟာမြဲရဲ့လားမြဲပါဘူးဗျာအဲ့ဒါဘာပြောတဲ့အနိစ္စနတ္တိကောစီဘဝနေသောသင်္ခါရဝါဘိတတ္တတာဩပ္ပိဇန္တိဇာတေကန္တာသောတိအပရပရကောစီဘဝကြည်ကြည်ငဲ့သွဲရှိသည်များဘယ်ဘုံဘယ်ဘဝမျိုးမဆိုနေသောမပြည့်စည်ပဲနဲ့မြတ်တည်တဲ့ဘဝမျိုးဆိုတာနတ္တိဘယ်လိုပဲရှူမရှိဟုထင်ရှားလာပါပေတော့ဤသင်္ခါရဝါဘိသင်္ခါရတရားတို့သည်လည်းပဲသတ္တတာဘယ်တစ်ခုပြည့်ဆွဲလမ်းမှုပိုင်အခိုင်မာအပြည့်ဘယ်မှာမှမရှိပါပေဒေခန္ဓာထိုယုံနဲ့နံပါသင်္ခါရတရားတို့ဟာဥပ္ပင်စန္တိစာကြောင်းဝလျောစွာဖြစ်ပေါ်လာကြကုန်ပြီး၍အပရာပရဖြစ်ပေါ်ပြီးဒီမှာနောက်ကလာနိုင်သဝန္တိမယံတမနာတကင်ဆန်းလို့မရပဲဘယံပရအပြင်ယို၍ပြည့်စည်နေတဲ့ခန္ဓာကိုယ်ကြီးဖြစ်ပါပေတော်သတည်းသို့ကြဲကြဲယုံနဲ့အနိစ္စမမြဲစွာမௌချခန္ဓာကိုယ်ယုံနဲ့ဒုက္ခဆင်းရဲစွာမௌချခန္ဓာကိုယ်ယုံနဲ့အနတ္တဆိုမယအနတ္တခန္ဓာကိုယ်ဒီယုံနဲ့နပါသင်္ခါရတရားတို့ဟာမမြဲတယ်ဗါတဲ့လေအနိစ္စဒ
ဒုက္ခအနတ္တရဲ့လို့လက္ခဏာရင်သုံးပါတင်ရှုမှန်းစင်ကြီးပွားများအထုတ်ပြီးတော့ခန္ဓာရှိဉာဏ်နဲ့သိနေကြမယ်ဆိုရင်သို့ဆုံးမပေါ်ဉာဏ်ဒီပေါ်ဉာဏ်ဖန်ပန်းစင်စင်ပေါ်လေပြီကိုယ်စိတ်ကိုကိုယ်ဆုံးမတဲ့ဉာဏ်အာယုတ်ထဲမှာကောင်းတာမကောင်းတာခွဲခြားသိတဲ့ဉာဏ်အလိုလိုပေါ်လာမယ်ပြောကြဲကြဲမပေါ်ဘူးလားသို့ပေါ်ရာကိုရှုထင်ရာရှုအရှုမြဲရပြီလိမ့်မည်အာယုန်ထဲမှာကောင်းတာမကောင်းတာပေါ်သမ်းမြအကုန်ပြီးလိုက်ပြီးတော့ဝိပဿနာရှုပါပေါ်ရာကိုရှုထင်ရာရှုဆိုတော့ထင်ရှားရာရှုရမယ်ခန္ဓာကိုယ်ကြီးမှာပေါ်ရာထင်ရှားရာဝိပဿနာအကုန်လိုက်ရှုလို့မရဘူးလားပေါ်ရာကိုရှုထင်ရာရှုရှုမြဲရပြီလိမ့်မည်ဆိုအရှုမြဲလေးမှနိဗ္ဗာန်ရကြအမှန်ပင်နိဗ္ဗာန်ရမှကိုဘဝမုတ်ကြအေးချမ်းမှာအေးနိဗ္ဗာန်ရမှဒီခန္ဓာကိုယ်ကြီးဆုံးမယ်ပြောကြကြမဆုံးဘူးလားဆုံးပါဗျာကြကြနိဗ္ဗာန်မလိုချင်ဘူးလားသို့နိဗ္ဗာန်သွားရာလမ်းဆိုတာဘယ်ဟာဖြစ်တယ်လဲနိဗ္ဗာန်သွားရာလမ်းဆိုတာမိခင်လမ်းပါပဲမိခင်ရှင်းပြအကျဉ်းဟာနိဗ္ဗာန်သွားရာလမ်းပါပဲနိဗ္ဗာန်ရောင်ကြောင်းအကျင့်ကောင်းလမ်းဟောင်းမိခင်ပဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာသတိသမ္မာသမာဓိမိခင်ပဲနှစ်ပါးအလိမ္မာညံကောင်းအောင်ကြံ၍အမှန်ပြောပြပြုသမျှအကောင်သင်မွေးကောင်းပြီးကောင်းကောင်းအားဆိုင်စိတ်နိုင်ဆွဲမဲ့ကောင်းမြတ်ဒီကြီးကောင်းရှင်းလီသည်ရွှေပြည်နိဗ္ဗာန်ရောက်ကြောင်းသည်နိဗ္ဗာန်ရချင်းရနိဗ္ဗာန်ရောက်ချင်းဆိုတဲ့အကြောင်းကိုလုံးမအကျိုးရမယ်ပရိစ္ဆေသမုပ္ပါစေဝိုက်ဒေသနာမှာကြည်အကြောင်းနဲ့မတိတော်ပဲတိတော်ပြက်ပဋိစ္စသမုပ္ပါဒီမင်းကြီး၈ပါးကို၃မျိုးနဲ့ခွဲနိဗ္ဗာန်သွားကြပါစို့သီလမင်းကြီး၃ပါးသမာဓိမင်းကြီး၃ပါးပေါင်းလိုက်ဘယ်နှပါးကျန်ကျန်တဲ့နှစ်ပါးကပညာမင်းကြီးပိဋကံသုံးပုံဆရာတော်ဘုရားကြီးများကိုတနေ့ကိုတပါးကြည်ညိုလို့ဥစဉ်ပူဇော်တာဒီနေ့ဒီဆရာတော်ဘုရားကြီး၅ပါးများပူဇော်တာ၅ပါးထဲမှာထားဖို့လေဒီဆရာတော်မဟုတ်ဘူးငကိုကြွားသားတဲ့၄ပါးထဲမှာတပါးပြောသွားတယ်ပဲဆရာတော်လည်းမမှန်မိတော့ဘူးဟေးတကာတော့လက်ပလင်ပေါ်ကနေဟေးတကာတော့မပြောပါဘူးဆရာတော်တော့ရင်ကြီးပေါ့ဥစဉ်တော့ခိုင်းတော့ဆရာကြီးအော်ပြောနေရပိဋကံဝဲတော့ပိဋကံသုံးပုံကိုပူဇော်တယ်ဆိုတာလက်သီလသမာဓိပညာပြောကြည့်ကြပဲနှမျိုးဒီသုံးမျိုးပဲပရိသတ်တို့ခုတရားနာတော့ရှင်းမသီလမမြဲဘူးလားမြဲပါဗျာကဲဥစဉ်ဟောတဲ့တဲမှာကြီးညိုနေတဲ့အာယုတ်ဒီရောက်နေတော့သမာဓိလည်းမရှိဘူးလားရှိပါဗျာအကြောင်းကျိုးကောင်းဆိုကုသိုလ်အကုသိုလ်သဒ္ဒါစိတ်ဖြစ်တော့ပညာလည်းမရှိဘူးလားရှိပါဗျာတရားနာနေတော့ပိဋကံသုံးပုံထုံမှန်းနေတာဒီကြောင့်ပါလေနှလုံးသားမှာဖျားတယ်လို့မပြောဘူးလားပြောပါဗျာတကယ်တော့ဖျားတယ်ရမလားတရားတယ်ရမှာဒီစိတ်ထဲမှာတရားရှိနေရင်မတရားတွေကဘေးပယ်နေတာသူများကိုမကြည်နိုင်တဲ့ဒေါသအာဃာတအညို့တွေနဲ့မတရားတွေနေဟဲငါဟဲဆဲဆိုချိန်မှာဟောပြောနေတော့လေတရားတွေကဘေးရောက်နေတာဟဲ့ပြောတာလေးနားလည်လားမလဲလားအေးအဲ့ဒါပဲပြိဿသဘောပါမှာသီလေခန္တောဒေါသေခန္ဓာပရလေတောနိဗ္ဗာန်နဲ့သိစိကရောတိသီလေခန္တောသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝလို့ခေါ်တယ်သီလမင်းခင်မြတ်ရည်စေသုံးပါးကတော့ဒေါသေခန္တောတရားနဲ့တရားမကျင့်တဲ့ဒေါသအာဃာရညို့တို့ကိုပရလင်တောမုံညင်းညင်ခြေပြည့်သုံးသိညိတ်အေးစေလျင်နိဗ္ဗာန်နဲ့နိဗ္ဗာန်သို့ပံပုနီကောင်းစွာမဲ့သွေရောက်ရရှာလေတော့တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲဒေါသကင်တာနိဗ္ဗာန်ပဲတတိကလောဘကိုပယ်သထာဝရလောဘပယ်သဖို့ဆိုတာသီလမိတ်ကြီးဘယ်နှပါလဲ၃ပါးပြောကြကြဘယ်နှပါးဒီကြောင့်မလို့တခေါ်ပြောမယ်နားထောင်နာနေမို့တောင်အလေးရောက်တဲ့အချိန်မှာအာယုတ်တဲမှနေထွေးသလိုသီလရှိမှနိဗ္ဗာန်ရမယ်သီလထိတ်သိမ်းဆောင်စီသီလတည်းတော်ကျင့်ကြီးသည်ပါရမန်တေပေါ်ကျင့်တရားများပြတဲ့အာဓာလောတေအသာဆုံးခြင်းဖြစ်ပါပေတော့တည်းသို့သီလ
မြန်သီလကောင်းစွာတန်ဖိုးထားကြသီလရှိမှနိဗ္ဗာန်ရကြအမှန်ပင်နိဗ္ဗာန်ရရန်သီလမဲ့ဧကံဆောင်ရမယ်အင်္ဂါခြေလေးပေါင်းရှင်ကိုမှဆက်ဆံနေညထွေပြယောဂအကာစင်စစ်အနှင်းမပါသီလနဲ့ညည်၍ယူလိုက်ပါသီလမပါတဏ္ဍရာယောဂကျွယ်ရတယ်သီလရိတ်ခပါအောင်သာထောက်ခါယူပါကွယ်သီလရိတ်ခပါဖို့အရေးကိုလုံးမကိုရမယ်သူများအရေးမလုံးနဲ့နော်ကိုရေးရအကြီးဆုံးပဲပြောကြည့်ကိုရေးကိုမကြည့်ဘူးလားညာတို့ကကြည့်နတ်တရားနဲ့ရေဝတီလေသူရေးနေသူသွားကိုရေးနေနေဟာနေပဲငါဟာငါပဲဟဲ့ညံနာနေကြကြနော်ဒီလိုပဲဆုံးမပါရစေဘာနာလဲညံနာမွေးပြီးရင်သေမယ်ဆိုတဲ့အသိဉာဏ်ကလေးလက်ဒီခွေးလက်ဒီလူတိုင်းမှာရှိတယ်မနေ့ဖြတ်သေမလို့ပြီးနေတဲ့ပုဂ္ဂိုလ်ဟာဒီနေ့ကုသိုလ်မလုပ်ဘဲနဲ့နေနိုင်ပါမလားအဲ့ဒါပဲဝိပဿနာဆိုတာသမာဓိခန္ဓာလောဘခန္ဓာပဒလင်တော်နိဗ္ဗာန်နဲ့သိသိကြတော်ဒီသမာဓိခန္ဓာသမ္မာဝါယာမသမ္မာသတ္တိသမ္မာသမာဓိလို့ခေါ်တဲ့သမာဓိမိခင်မြတ်ရည်စင်၃ပါးကတော့လောဘခန္ဓာและလူချစ်တမ်းမြမှုလောဘတရားတော်ကိုဗရလင်တော်မုံမုံညင်ညင်ခြေပြည့်သုံးသိညည်ရည်စီလီနိဗ္ဗာန်နဲ့နိဗ္ဗာန်သို့ပါဖို့နီကောင်းစွာမဲ့သွေးရောက်ရာရှာလေတော်တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲလောဘကင်တာနိဗ္ဗာန်ပဲသီလမိခင်၃ပါးသမာဓိမိခင်တို့ပြောဘယ်နှပါးကျန်အဲ့ဒါပညာမိခင်ပညိခန္ဓာမောဟိခန္ဓာပရလင်တော်နိဗ္ဗာန်နဲ့သိသိကြတော်ဒီပညိခန္ဓာသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပလို့ခေါ်တဲ့ပညာမိခင်မြတ်ရည်စေနှစ်ပါးကတော့မောဟိခန္ဓာและမောဟတရားတော်ကိုဝါမတိအောင်ဖုတ်လွှမ်းတတ်တဲ့အဝိဇ္ဇာတရားတော်ကိုဗရလင်တော်မုံမုံညင်ညင်ခြေပြည့်သုံးသိညည်စီလျနိဗ္ဗာန်နဲ့နိဗ္ဗာန်သို့ပံပူနီကောင်းစွာမဲ့သွေရောက်ရာရှာလေတော်တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲမောဟကင်တာနိဗ္ဗာန်ပဲသီလသမာဓိပြောချင်ကြလေးပဲနှစ်ပါးသူများပိဋကံ၃ပုံတရားတော်တို့ကိုနှုတ်ငုတ်အာကုဆောင်ပြီးမဲ့ဒုပရိသတ်တို့အမကြဘူးလားအားကြပြီမဲ့အမျိုးသမီးတွေတရားမှပိဋကံ၃ပုံအာကုဆောင်တဲ့အမျိုးသမီးမြန်မာနိုင်ငံမပေါ်သေးဘူးပြောချင်ကြလေးပေါ်ပြီလားဒီသီလရဲ့ဆရာကြီးဆရာလေးတွေကြိုးစားလို့မရဘူးလားတို့လူဘောကြောင့်တွေလည်းကြိုးစားလို့မရဘူးလားအေးရတာမရတာထားအမကြနဲ့အမငယ်နဲ့ကိုတိုင်သီလသမာဓိပညာအခြေခံပြီးတော့ခန္ဓာရှိဉာဏ်နဲ့နည်းနည်းသည်နည်းနည်းချမ်းသာတစ်ချက်ရှုပွားကြိုးတရားဖိုးကားမြည်များကြီးမလာမပြနိုင်ပါပဲအတ္တသာပတ္တသာတိသောနာတိပြဝထွေးလေဝင်လေရဲ့အာယုပေါ်မှာအနိစ္စပဲရှုရှုဒုက္ခပဲရှုရှုဖြစ်ဖြစ်ပဲရှုရှုအနတ္တပဲရှုရှုယုံနာပဲရှုရှုတစ်ချက်ရှုရဲ့တစ်ချက်လောဘတစ်ချက်ချုပ်ဒေါသတစ်ချက်ချုပ်မောဟတစ်ချက်ချုပ်နိဗ္ဗာန်စီတစ်ချက်နီးသွားတယ်ရှုပွားနေတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်သွားနေတယ်မရှုပွားတဲ့ပုဂ္ဂိုလ်ကတော့သွားချင်တာသွားကြဒီလိုပဲပြောတော့မှာပဲကဲပြောတာလေးနားလည်လားအေးကိုလုံးမကိုရဆိုတဲ့တရားတော်ကြီးညာတော့တိုင်ပေးသေးတယ်ဆိုလိုက်ကိုအားကိုဆိုရောကျန်လာကိုမတဘာအာထာဇယဘယ်မှာမရှိအတိဝင်ပါကိုတရားကိုအားကိုပါဤနည်းဤသို့ဘာကွာဘုရားရှင်ကိုတော်မြတ်ကြီးသည်အဝေါစာဤကိုလုံးမကိုရတရားတော်ကြီးကိုကောင်းစွာမဲ့သွေးအာရပါယဟောကြားတော်ဟောမူခဲ့ပါပေသတည်းကဲတရားတော်ကြီးလဲဆောက်ရသောတာပန်သံဃာရဟန်းအနာဂံယန္တာတွေဖြစ်ကြတယ်ပြောခွက်ကြဲကြဲလေးမပြေဘူးလားဒီကြောင့်နိုင်ကြီးတွေမှာဆရာတော်ဘုရားကြီးရဲ့ဩဝါဒဆရာတော်ဘုရားရဲ့ခွင့်ပြုခြင်း
အဲ့ဒါကျန်တဲ့ကျိုးတော်ဆောင်တိုင်အိုဆရာတော်ဘုရားကြီးနဲ့တန်ဃာတော်ရှိသူများတို့ရဲ့မေတ္တာအဓိကတော့ဥသိဝင်းလားဥဝင်းသိန်းလားတက္ကကြီးလေဟဲ့ဥသိဝင်းကိုယ်တိုင်အကျဉ်းချင်းဥစဉ်စီရောက်လာတောင်းပန်လျှောက်ထားပြီးတော့ယန္တာဓာတ်တော်တွေဘုရားဓာတ်တော်တွေဘုရားဆံတော်တွေပြီးတော့လေကုတ်ဆရာတော်ကြီးတက်တော်ရှိပူဇော်ဝဲကြီးဒီကျမ်းအောင်ထဲမှာတခန္ဓနာကြီးနေရောညာရောစီကားနေတာပြောကြည့်ရလေမစီဘူးလားစီပါပါဗျာဒါအရင်တော့ကပြုလုပ်ခဲ့တဲ့ပါဏမီဘုတ်ကံကုသိုလ်ကြောင့်လည်းပဲဒီဘဝမှာခုလိုရည်စည်းဆုံးပြီးတော့ကြုံကြတယ်လေမှန်ပါဗျာပြောကြည့်ရလေရည်စည်းမဆုံးရင်ကြုံလို့ရပါမလားမရပါဘူးဗျာဦးဇင်းကျောင်းမှာဆိုစာလုံးကြီးကြီးကြီးရေးထားတယ်သူတော်ကောင်းကြီးများကိုကျိုးဆိုပါ၏ဒီစာလုံးကိုဥသိဝေယူလာပြီးတော့ဆရာတော်ဘုရားရဲ့မဟုတ်ဘူးဟိုဘက်ဒီဘက်မှာသူတော်ကောင်းကြီးများကိုကျိုးဆိုပါ၏ပုံမှန်လည်းမတွေ့ဘူးလားတွေ့ပါရဲ့ကျိန်းစာတိုင်းတာပဲပြောရုံညက်စုပ်ပြတ်တဲ့အကုသိုလ်ဇယိုက်ဆိုရှိတဲ့ပုဂ္ဂိုလ်များလောက်ဝဥစဉ်ကြောင်းသာသနာမြေမနှင်းရလို့ဒီလိုကိုသစ္စာဆိုကျိန်းစာတိုင်းတာမှန်ပါဗျာဓာတ်တော်တိုင်းပုံမှာထားတဲ့ထိုက်သူဖူးလိုက်ဓာတ်တော်တိုင်းကံမထိုက်ရင်ကြောက်ရောက်တော့လည်းမဖူးရပဲပြန်ရလူတွေအများကြီးရန်ကုန်က6ရောက်လာတယ်လက်မှာ3ရောက်ကြံခဲ့တယ်ဥစဉ်ကနေသွားလိုက်ကျိုးတယ်လွဲတယ်ကြံတဲ့3ရောက်ကြဲနာတုတ်တန်ကြောင့်ခလဲမှာထမင်းအခန့်ကျွေးပြီးလည်းပြီးဟာဥစဉ်ကြောင်းဝင်းကြီးကျဲတယ်စိုက်ထားတဲ့ပန်းပင်နဲ့အစာအုပ်တွေလှလှပပကြီးပြီးတော့တပြည့်တို့ဘုရားနဲ့အဲ့ဒါဟုတ်3ရောက်သွားရှာတာလည်းမတွေ့တပြည့်တို့အပေါ်မှာဘုရားဓာတ်တော်လေးပါလေးဖုလိုက်ပါဦးလားကြုံမဖုတော့မယ်ဘုရားနဲ့အရန်ကိုပြန်မယ်ခီးလဲဝိတယ်ဆိုတော့ပြန်မယ်ဗျအေးပြန်တော့လို့ပို့လို့လိုက်တာ6ရောက်လို့ပြန်ပါလေရောဒီလိုလူတွေမျိုးအများကြီးပဲပြိဿပါရမီရည်စဲဆိုတာကြုံမဆုံးကြတယ်လေညတော့ပြောတယ်ဘူးဒီအပေါဟာအပီးပုံနေပေါင်းတယ်လေဘူးဒီကောင်းဟာပါနေပေါင်းလူပြိဿတွေကဘူးဒီအပုတ်တွေလားအကောင်းတွေလားအကောင်းဆိုမနေ့ပြန်ညလာအောင်နော်ဒါတော်ပြီလဲဥချီတရားသိကြပါစို့ဆိုအရှိယဒေတာအနောက်ယဒေတာတောင်ယဒေတာမြောက်ယဒေတာအထေယဒေတာအဝိယဒေတာနေကြတဲ့မြဝေနေကျမ်းမာစေကြည်ရွှင်လန်းအေးချမ်းလို့မှာကြပါစေဘေးရန်တွေကြောင်းကြမှုနဲ့တောင်းတမှုအထွေထွေအေးစေကြောင်းစုတောင်းမြင့်တာဝေလုံးစုံများစွာတတဝါကျမ်းမာကြပါစေလုံးစုံများစွာတတဝါချမ်းသာကြပါစေတတဝါခတ်သိမ်းတရားကိအေးငြိမ်းချမ်းသာရှိပါစေတတဝါခတ်သိမ်းကုသိုလ်ကိအေးငြိမ်းချမ်းသာရှိပါစေတတဝါခတ်သိမ်းမေတ္တာကိအေးငြိမ်းချမ်းသာရှိပါစေသန္နရဓမ္မဝရတိသုရပါရပတ္တဏိတဒါနဘိဇံသီလဘိဇံဘာဝနာဘိဇံရောပိဒဝနာအမန္တတိနုဘုဇတိသန္နရဓမ္မဝရတိကုမြောက်ဖို့ရခဲရင်ဇဝတိသမုဒ္ဒရာတိသောသန္နရာကြီးတဲ့၌သုရပါရပတ္တဏိတံလူကြီး၌သိ၍ပိ၌တိနတ်တို့ရဲ့ပရိသပယင်းနှင့်တူပိထသောဒါနဘိဇံဒါနတိသောမျိုးစေကိုရောပိဒဝနာဆိုင်ကြကျဲကြကုန်ပြီး၍သီလဘိဇံသီလတိသောမျိုးစေကိုရောပိဒဝနာဆိုင်ကြကျဲကြကုန်ပြီး၍ဘာဝနာဘိဇံဘာဝနာတိသောမျိုးစေကိုရောပိဒဝနာဆိုင်ကြကျဲကြကုန်ပြီး၍အန္တေအဆုံးဘဝနောက်ကလ၌အမနမြယသာပြည့်စုံစွာသည်နိဗ္ဗာန်တည်းသောချမ်းသာကြီးကိုအနုဘုဇရေအစစ်စစ်ပြောပါ၍ခံစားသုံးဆောင်နိုင်ကြပါစေကုန်တည်း